ားလုံးပဲမင်္ဂလာပါရှင်ရိုးတစီ channel ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးဖို့အလှည့်ကျလာတဲ့ဇာတ်လမ်းလေးကတော့စာရင်းဆရာမနွယ်ရေးသားထားတဲ့အရေးဆိုးဆိုတဲ့ဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုမဆက်တင်မီကျမတို့ရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဇာတ်လမ်းလေးကဒီလိုပါမင်းမကမမိုက်ပါဘူးဟာတထဲကတော်သာပြောတယ်ကိုညီမဒီလောက်တော့ခိုက်ရောက်နေတာတော့လက်မကြည့်ဘူးအနည်းဆုံးတော့လမ်းစိတ်လေးလောက်တော့ပေးတင်ပါတယ်ဒီလိုအိမ်ကြီးထဲမှာနေပြီးတော့များဘေးနားကကောင်းလေးရဲ့ပြောစကားကြောင့်တထဲတယောက်လက်သေးဟိုဆုံအံကိုကျိတ်ပြီးတိုင်တင်စပေါ်မကျင်မနဲ့ဖြစ်လို့နေပါတယ်ငါ့ကို9ယောက်ကြားစီမှာတိုက်ခါချတယ်နေမဆက်ကိုပိတ်ထားစမ်းမှာစိတ်တူရတယ်ထဲစိတ်တူတာအရေးမကြီးဘူးအရုပ်ခုဘယ်မှာသွားနေကြမလဲဟာနေဆိုတော့လေယောက်ျားဖြစ်ပြီးတော့ဘာမှအမကိုရအောင်လာငါ့ရင်သွားမယ်ဟာဖြစ်ပါမလားနေမရငါတို့ကိုခွဲပြင်ရောနေရလေအုံနောက်လေးနဲ့စဉ်းစားဆက်မအောင်ငါတို့ခွဲပြလာတာနှစ်ညတော့ရှိနေပြီလေဘသူကကိုယ်တမင်နစ်နာခံပြီးတော့ခွဲမလဲလာသွားမယ်တတရသူ့ကောင်လေးလက်ကိုဆွဲလိုက်ပြီးတော့အလင်းစားအိစေးကလည်းခြာကနေလှည့်ထွက်သွားပါတယ်အမေရေအမေကောင်းလေးရဲ့လက်ကိုဆက်ပြီးအိမ်ထဲဝင်လာတဲ့တဲတဲကိုမြင်တော့ကကရနောက်ဖေးမိဖို့ဆောင်မှာဟင်းဆက်နေတဲ့ဒေါခင်ဖြူကိုအသေးအံလှမ်းရခေါ်လိုက်ပါတယ်ဟဲ့မိကေငါမသေးသေးပါဘူးခဲ့ဘာကိစ္စအသေးအံခေါ်နေရတာလဲအိမ်ရှိမှာအမေရေအမေသမီးတို့အတွက်ရောက်နေတယ်ဟင်လှိုင်းလှိုင်းတင်စာများလားလှိုင်းတင်စာတို့လားဟုတ်လားအမလီအမေတို့များလीသမီးတော့ရွေးထားတာကိုတခုခုဆိုအမလှိုင်ကိုပဲတတိယရယ်နော်တတိယနောက်ဖေးကိုဝင်လာရင်းနဲ့ခနဲ့တဲ့စကားကိုဆိုလိုက်ပါတယ်ဟင်မိတက်တက်လာစမ်းကောင်းမနေရလင်းတော့လိုက်သွားပြီးတော့ငါ့အိမ်ထဲကိုဝင်လာရဲသေးတယ်ပေါ့ဟုတ်လားဒေါခင်ဖြူထိုင်နေရကနေထပြီးတတဲကိုရိုက်နှက်ပုတ်ခတ်နေပါတယ်တော်ပါတော့အမေရေရိုက်နေလဲဘာထူးတော့မှာလဲအိမ်ရှိမှလဲသူ့ယောက်ျားဘာလာတယ်နေနေပါပါလေထွက်ကြည့်လိုက်ပါအောင်ကကဲရဲ့စကားတိုင်းဒေါခင်ဖြူတယောက်အိမ်စစ်ကိုထွက်ကြည့်လိုက်ပါတယ်ဒေါခင်ဖြူကိုမြင်တော့ကောင်းလေးရထိုင်နေရကနေထားရက်လိုက်ပါတယ်လူကြီးတော်လည်းပိန်လီနဲ့အထေလည်းဟုတ်ပုံမရဘူးမိတက်တဲတော်လေးဘယ်ရကလေးကချေကောင်းကိုယူလာလဲမသိဘူးဟာဒေါခင်ဖြူဟာကောင်းလေးကိုကြည့်ပြီးအမျိုးမျိုးဝေဖန်သုံးသက်ရင်းနဲ့ကပြည့်ပေါ်မှာဝင်ထိုင်လိုက်ပါတယ်ကကဲနဲ့တတဲလေတော့ခင်ဖြူနာကိုဝင်ထိုင်လိုက်ပါတယ်။မင်းနဲ့မိကဘာတူလဲ။ရဲရင်မှာအမေအမလီငါ့အောင်မြအမေတွေပါရီခေါ်လို့ရဲတင်လိုက်တာ။မိမိဘတွေကဘာလို့လုပ်လဲ။အမေသူ့မှာမိဘတွေမရှိတော့ဘူး။သူ့တော်နဲ့နေတာ။သူ့တော်ကဈေးထဲမှာ၅ရောင်းနေ။ဟင်။ငစိမ့်တယ်မှာတူကို၅ရောင်းပွယူလာရလား။ဟုတ်လားကောင်မရဲ့။တကယ်တည်းဘာရီချစ်ပြီးတော့ယူလာလဲမသိဘူး။စိတ်ကုန်နေ။အေးနင်တို့ခုယူပြီးတော့ဘာလုပ်သားကြမှာလဲအဲ့ရတော့စဉ်းစားရအောင်ပါပဲအမေလောလောဆယ်တော့ကျုပ်တို့အမေအိမ်မှာကပ်နေရမှာပဲအလိုတော့ဘာဖြစ်လို့ငါအိမ်မှာနေရမှာလဲနေချင်းနေသူ့တော်အိမ်မှာသွားနေပေါ့ဘက်နေမိမအိမ်လိုက်နေရတယ်လို့သူ့တော်အိမ်ကနေလို့မဖြစ်သေးလို့ပေါ့အမေရဲ့အမေတို့ကလေလေဒီလူတယောက်လေခေါ်ထားရတာကိုဘာတွေပန်းကြည့်တာမှတ်လို့အမလိုက်စီသွားတော့လေလေအမလှိုင်ကနှင်းထုတ်တယ်။တဲမှာအမကိုလည်းအာကိုမရ။အမေကိုလည်းအာကိုမရနဲ့။မိသားစုကဘာလဲ။ဘလို့ဘလို့။လှိုင်တင်စားကညို့နှင်းလှလိုက်တယ်။ဟုတ်လား။ဟုတ်တယ်မေ။ကျုံမှာတော့သူ့ကိုအာကိုပြီးသွားတာ။သူကကျုပ်တို့ကိုအိမ်ထဲတော့ဝင်မခံဘူး။ပြီးတော့ပြောသေးတယ်။သူ့ဘဝနဲ့သူနေပြရစီတဲ့။အိမ်တော့သူပေးဆက်လာတာများနေပြီတဲ့လေ။အမေသမီးကတထဲကတော့ဖြစ်သွားတော့မိသားစုအပြစ်ဘဝမဲ့နေတာဖြစ်မယ်ပြီးတော့အမေကြောင့်သူ့ကိုဝင်ပြတ်တဲ့ကိစ္စလေးပြောလိုက်သေးတယ်အမေရရင်စီမှာကျုပ်ကိုရောကျုပ်တို့မိသားစုကိုရောပြောဆိုနေလိုက်တာများအမေကိုမြင်သေးချင်ပါတယ်လှိုင်တင်စာလှိုင်တင်စာငါမွေးထားလို့လူဖြစ်လာပြီးတော့ငါ့ကိုဒီလိုလူပါလာဝါလို့ရမတဲ့လားမတော်တဆဖြစ်တာကိုပုံကြီးချက်ပြီးတော့သူ့တယောက်တည်းစံစားဖို့တွင်းနေတာပဲခင်ဖြစ်ကိုဒါမျိုးလာလို့မရဘူးဒီကောင်မငါ့ကြောင့်ကကောင်တည်တည်ရမယ်
နေအောင်အဲ့ဒီကိစ္စနောက်မှဆင်မယ်အခုတော့ညို့အရင်ဆင်မယ်ဒီမဲ့ကောင်းလေးမင်းငါသမီးကိုသိန်း90နဲ့လာတောင်းရမယ်ဗျာလော်ကင်ဖြူရဲ့အပြောကြောင့်ရဲရင်ကအံ့ဩသွားပါတယ်မပြားနဲ့ဒါတော့မင်းတော်ငစိမ့်တယ်မလို့ရှော့တောင်းထားတာငါသမီးကြီးတော်ကဆိုလေဒီယောက်ကြကငါတောင်းသမီးကိုအကုန်ပေးပြီးတော့တင်တောင်းတာအမေအဲ့လောက်ထိမိတဲ့နင်းငင်းနေစမ်းအန်တီအဲ့လောက်ထိတော့ကျွန်တော်တို့ဘာလဲမရှိပါဘူးဒေါ်လေးကတကိုရတကရကျွန်တော်ကိုရှာဖွေကျင်းမွေးလာတာပါအိုးဒါနင်းတို့ကိစ္စလေငါကိစ္စကသိန်း90တင်မတောင်းနိုင်ရင်ငါသမီးကိုမင်းနဲ့မပေးစားနိုင်ဘူးဒါပဲတဲ့တဲ့မင်းမရပါလေငွေမလှကြည်လားအောင်မယ်ငါ့အိမ်ပေါ်မှာလာပြီးတော့ငါ့ကိုငွေမတလေးပါလိမ့်နဲ့အေးမတ်တယ်ဟေးမတ်တယ်ငွေဆိုတာအရာကိုဖန်နေနေတာမလို့ငွေမတ်တယ်အဲ့တော့ဘာဖြစ်ချင်တယ်အမေရဲ့တော်ပါတော့သူတို့ကတူရင်းနှစ်ယောက်တည်းလောက်ကန်စားတော့နေတာအမေတောင်းတဲ့ပတ်စံဘယ်လိုလုပ်ပြီးတော့ရှိမှလဲကျောက်ထုတ်ဒီအိမ်မှာကြာကြည့်မနေပါဘူးအမေရဲ့ရဲရင်ကိုအလောက်စားခိုင်းပြီးတော့ပြောင်းနေပါမယ်မိတဲ့ညီဖက်ဆက်ကိုပိတ်ထားငါညီတက်လှုပ်ပေးနေတာအေးကျောက်ထုတ်ဟုတ်လားမေတော်ပါတော့အမေရဲ့မသိတာကြလို့အမေပတ်စံမတ်တာတလောကလုံးသိရယ်အမေဘလို့ပဲတတာကျောက်ကတော့ရရင်နဲ့မခွဲနိုင်ဘူးအမေနေကိုမပြုတ်ရင်လည်းရတယ်ကျောက်ထုတ်ဘာသာကျောင်းတဲ့နေရာမှာသွားနေမယ်ဒီကောင်မှလင်းအားကိုနေပေါ့လေဒေါ်ခင်မြူတယောက်ဒေါသစိတ်ကိုထိန်းလို့မရပဲတဲ့ကိုရိုင်းနှက်လို့နေပါတယ်ဘေးကကဲကဲနဲ့ရရင်ကဝင်ဆဲတော်လေဘလို့မှဆဲလို့မရပါဟဲ့ဟဲ့ခင်ဖြူဘလို့ပါနဲ့ဟဲ့ကျူစူညညာတန်ကိုကြားရတဲ့တပြိုင်နဲ့ဒေါ်ကျူကျူရောက်လာပါတယ်တဲကိုရိုင်းနှက်နေတဲ့ဒေါ်ခင်ဖြူကိုလှမ်းဆဲလိုက်တယ်ဘလို့ဖြစ်တာလဲခင်ဖြူရဲ့ကလေးကိုဘာလို့ဒီလောက်ရိုက်နေရလဲဘာကလေးလဲကလေးမဟုတ်လို့ဒင်းကလင်းနှောက်လိုက်လားလေညီပြောရတာလဲခတ်ပါတယ်ခင်ဖြူရဲ့ညီအဲ့လိုပြောဆိုနေကြောင်းပဲကလေးတွေကဒီလိုဖြစ်ကုန်တာမကျူဒီချိန်မှာကျုပ်ကိုရွှေပြည်အတရားလာဟောမနေနဲ့နားမထောင်နိုင်ဘူးကျုပ်သမီးကိစ္စကျုပ်ပါတာဖြေရှင်းမယ်အေးပါအေးအေးပါညီသမီးကိစ္စညီရညီဆင်းရမှာပါငါလည်းခေါင်းချုပ်ခံပြီးတော့ဝင်ရှင်းမပေးပါဘူးဒါပေမဲ့ဒီကိစ္စကလေကလေးကိုရိုင်းနှက်ယုံနဲ့ပြီးမသွားဘူးခင်ဖြူရဲ့တက်တက်ရမင်းကလေးတကုတ်ကုတ်ဆိုရင်သူပဲနဲ့နိုင်ရမှာညီအဲ့ဒါရောစဉ်းစားမိသေးရဲ့လားညီတောင်းဆိုရလဲငါကြားတယ်သူ့အခြေအနေနဲ့သူ့ထိုက်လျောက်တော့တင်းတက်လောက်တော့တောင်းဆိုမှာပေါ့အေးဟိုကမတက်နိုင်လို့များခမားသမီးကိုမယူတော့ဘူးဆိုရင်ဘယ်နဲ့လုပ်မလဲမိရဲ့နှခါနာဖြစ်ရမယ်လေဒေါ်ကျူကျူပြောစကားတွေကိုနားထောင်ပြီးခဏတာငြိမ်သက်လို့နေပါတယ်သမီးဖြစ်သူနင်းနာဖို့ရေကိုကြုံမတွေ့မိပဲငွေကိုသာမြင်နေခဲ့ပါတယ်ဒါဆိုလေလူကြီးဆောင်ရနဲ့တင်းတော်တက်လောက်တော့လာတောင်းရမ်းပေါ့ဒီထက်တော့ရှော့မပေးနိုင်ဘူးနော်ဒေါ်ခင်ဖြူလေတန်ကပြောသွားတာမလို့တဲတဲမျက်နှာရှင်သွားပါတယ်ဘလူးစီနေတဲ့အမေကိုဝင်ဖြောင်းဖြပေးလို့လေဒေါ်လေးချီကိုစိတ်ထဲကအချင်းချင်းပြေးဆုတည်နေခဲ့ပါတယ်ကဲမောင်ရရင်ရေမင်းကညီပြောတာကြားတယ်မလားအခုမင်းအိမ်ကိုမင်းပြန်မင်းတော်ကိုအကျိုးကြောင့်ပြောပြီးတော့လူကြီးဆော်ရလဲလာတောင်းခိုင်းတဲတဲကတော့အိမ်မှာပဲနေခဲ့အောင်ကြာလာဒေါ်လေးချီကဂျောင်းဝင်ဆက်ဆက်ပေးလိုက်တာမလို့အလုံးကပြေးလေသွားကြပါတယ်။ရဲရင်လေဒေါ်လေးကျူရဲ့စီစဉ်တိုင်းလှုပ်ဖို့အတွက်သူ့အိမ်ကိုပြန်သွားခဲ့ပါတယ်။ကဲကဲအလုံးပြေးလေသွားပြီဆိုတော့ငါလဲပြန်မယ်။ဟဲ့ဒါနဲ့ဖိုးချော်တယောက်ရောမတွေ့ပါလား။ညာဘက်တွေရောအိမ်ရောပြန်အိပ်ရလား။ဒေါ်ကျူမေးခါမှာသားမိသုံးယောက်လုံးတယောက်မျက်နှာတယောက်ကြည့်နေဦးဖိုးချော်ကိုသတိရမိကြပါတယ်။ဦးဖိုးချော်အိမ်ပြန်မလာဒီမှာသုံးညခန့်ရှိပါပြီ။မသိပါဘူးမတူရဲ့အဲ့ဒီငမှုကိုတော့လေဘေးမဲ့ပဲလှထားလိုက်တယ်တနေ့တနေ့သားရဲ့သမီးရဲ့မိသားစုရဲ့ဘာမှကိုထက်မစင်သာဘူးသူ့ရဲ့တောက်ရဖို့ဖိရိုက်ဖို့ပဲတွေ့တွေ့နေရတူလေအခုလဲအိမ်မှာဘာတွေဖြစ်နေတယ်လဲဆိုတာသူဘာမှမသိဘူးအေးအဲ့ဒါငကိုလေးကသူ့ပုံစံလေဒီတိုင်းတော့လေလှုံ့မထားပါနဲ့ခင်ဖြူရဲ့တော့ကြမဟုတ်မဟုတ်တွေလုံနေရင်ဒုက္ခများနေမယ်ဟာဒီမိမအတော်စကားများတာပဲဟိုလိုလို့ဒီလိုလုပ်နေသူ့ကိုယ်သူဆီယမကြီးကြလို့ရှင်အဲ့တလောက်စိတ်ပူနေရင်လေရှင်မောင်ရှင်ကိုယ်တိုင်ပဲဖဲဝန်းကလှဲ့ပြီးတော့ရှာကြည့်ကျုပ်တို့ကတော့လေဒီဟိုချိန်ချောင်းခက်လို့လိုက်မချနိုင်ဘူးဒ
တော်ခင်ဖြူရဲ့ပေါက်ဆက်ဆက်အပြောကြောင်းတော်ကျကျူတယောက်မကြည်မသားနဲ့ပြန်သွားခဲ့ပါတယ်အမေရလေတော်လေးကျို့ဘလို့ကြည့်ပြန်ပြောလိုက်တာလဲငါဘလို့ပြောလိုက်လဲနေမကြဘူးလားမိကေငါစိတ်ကကြီးနေတာမဟုတ်ဘူးနော်လာပြီးတော့ရှာမကြည့်ကြနဲ့သွားသွားသွားကြစမ်းကကဲနဲ့တဲတဲတို့ညီမတွေလေတော်ခင်ဖြူကအော်လိုက်တာမလို့အိမ်ထဲကိုပြေးဝင်သွားကြပါတယ်ဝေကလည်းရင်ဘာမှမမြင်တော့တဲ့တော်ခင်ဖြူဖို့တော့နိုင်တဲ့သားစီကလားစင်ထောက်ပံ့ငွေမရမှကြောက်တဲ့စိတ်ကလမ်းမိုးလို့နေပါတယ်ကိုကြီးရုံသွားတော့မလားပေးပေးနိုင်အောင်အိပ်ပေးရုံသွားဖို့အခန်းမင်းကိုထွက်လာတဲ့ကောင်းဝနာပိုင်းစီကိုနိုင်တဲ့စာအပြည့်ရောက်သွားလိုက်ပါတယ်လက်ထရအိတ်ကိုယူပြီးကားနားထိပို့ဖို့တဲချန်နဲ့အိတ်ကိုလှမ်းယူလိုက်ပါတယ်ကြားတယ်အတင်နဲ့နေတဲ့မမနဲ့ပြန်ပြောလိုက်ပြီးရတော့နိုင်နာကထောက်ခါသွားပါတယ်နိုင်ကိုတန်ရောစင်ပြက်နေတဲ့လားထင်မှတ်ရအောင်ပဲကြောခိုင်းထွက်ခွာသွားတဲ့ကိုကြီးရဲ့ကြောပြင်ကိုကြည့်ရင်လိုက်ရင်ထဲမှာစွန့်နေလာပါတယ်လောကမှာကိုချင်းရတဲ့သူရဲ့ဥပ္ပခါပြူတာကိုခံစားရတာလားနာကျင်စရာကောင်းတဲ့ယာမျိုးရှိပါအောင်မလားဆိုပြီးတွေးမိရင်းနဲ့တိုင်းမျက်ဝန်းကမျက်ရည်တွေကကြီးကျလို့လာခဲ့ပါတယ်ဘလို့ပဲဖြစ်ဖြစ်ကိုကြီးစီကရင်လုံမြတ်တာပြန်ရဖို့ကိုလိုင်စွမ်းကောင်ကြိုးစားသားမှဖြစ်ပါတယ်ကိုကြီးကလိုင်ဘွားမှာပထမဆုံးချီရတဲ့မျိုးသားဖြစ်တာမလို့ကိုကြီးတို့ဘလုံးနီးနဲ့မှလှမမဟုတ်ပါ။လိုင်းအတွေ့အပေါင်းဆောင်နဲ့မတုံမလှုပ်ရက်နေရကနေမမနဲ့ခေါ်တန်းကြတော့လမ်းသွားခဲ့ပါတယ်။ဘာပြေထမစီးကြနေတဲ့မျက်ရည်စာတွေကိုလည်းခက်သက်သက်ကလေးတုပ်လိုက်ပါတယ်။မမနဲ့ဂျူဒီသွားတော့မလို့လား။ဟင်းအင်းဒီနေ့ဂျူဒီကညာဘက်မှဝင်ရမှာလေ။ဟုတ်လား။ဒါဆိုမမနဲ့မနက်စာစားတော့မလားယင်။နိုင်ပြင်ပေးမယ်လေ။နေပါစေလှိုင်ရဲ့မပြေပါနဲ့တော့မမနဲ့အမင်းစီကိုသွားမလို့ကိုရောက်မှပဲမမေနဲ့တူတူစားလိုက်တော့မယ်ဟုတ်လားကောင်းတာပေါ့မမနဲ့ရေအလုပ်ပိတ်ရက်မှာအမင်းအိမ်မှာပြန်ပြီးတော့ကလေးပြန်လုပ်မယ်ပေါ့လေဒါပေါ့ဒါပေါ့ဒီလိုမှန်းသိရင်အရင်နဲ့ကြိုက်တဲ့စိတ်လက်ဖက်ထောင်းလေလှိုင်လုတ်ပေးထားပါတယ်မမနဲ့ကကြိုးလည်းမပြောဘူးအမလီကြိုးပြောရင်အဲ့လိုလုံးမှတီးလို့ကိုတမင်မပြောတာလူကောင်းလို့လုံးမနေနဲ့အလုပ်တွေကိုဖိလုံးမနေနဲ့တော်ရုံတယုံကိစ္စတွေကိုရည်ပဲလုပ်ပါစေခနာကိုအနာပေးအောင်လေမဟုတ်ရင်ကိုကြီးရောမချော့နိုင်မနေမယ်နော်စသလိုနောက်သလိုပြောလိုက်တဲ့မမတို့ရဲ့စကားကြောင့်ပန်းတို့ရောင်တန်းနေတဲ့လှိုင်းမျက်နှာလေးကနီမြန်လို့သွားခဲ့ပါတယ်။အိုးမမနွေရလေမမနွေရလေလုံးမနေနဲ့အခုလေဟိုလူမေဒီလူမေနဲ့မနှက်စာမစားရသေးဘူးမလားအစားစားတာနောက်ကျနေရင်စိတ်တောက်တာပါနောက်ကျကုန်ပါကဲကဲသွားပြီးတော့အခုမနှက်စာစားလိုက်တော့ဟုတ်ကဲ့မမနွေလိုင်းကိုအမတော်ပါပြီးရဲ့နောက်မှာကလေးတယောက်လိုပေါပေါလက်လက်ဆောင်နဲ့ထပ်သွားတဲ့မမနွေကိုငေးကြည့်နေခဲ့မိပါတယ်။အဒီနဲ့အင်ကိုပြန်နိုင်မမနွေကဤကဲသို့လမ်းဆက်တွက်ကြနေတတ်ပါတယ်။မိဘတွေရဲ့နေထိုင်တဲ့မြေတားရေးအောက်မှာကြီးပြင်းခရရတဲ့မမနွေကိုလည်းနိုင်အားကျမိပါတယ်။တပြိုင်နက်ထဲမှာပဲဝမ်းနေတဲ့အစီလိုပြင်းဝင်ခလုံးရမယ်နေထိုင်တဲ့မိဘအိမ်ဆိုတာမရှိတဲ့ကိုယ့်ရဲ့ဖြစ်ကိုပြန်တွေးမိရင်ငြိမ့်ရကြရပြန်ပါတယ်။မိဘဆိုတာသားသမီးတွေအတွက်အချိန်တစ်ခုပဲတဲ့ဒီစကားကမိဘကောင်းနေတဲ့တွဲဆောင်ခွင့်ရတဲ့သူတွေအတွက်တော့မှန်ကောင်းမှန်နိုင်ပါတယ်လှိုင်တော့လိုလူတွေအတွက်တော့မိဘဆိုတာဘယ်နေရာပဲတသွားဘာကိုပဲလိုလိုပြမန်းစရာဝင်တော့ဘို့တစ်ခုဖြစ်စေတဲ့ရိပ်ဆိုးတွေပါပဲအမကြီးကြီးပါတကားခောက်တန်တဲ့သူပေါ်လာတဲ့ကြီးရဲ့အတန်းကြောင့်ဖက်လက်ဆဆောက်ကိုဘေးမှာချလိုက်ပြီးရတော့အတန်ပြုတ်လိုက်ပါတယ်ဝင်ခဲ့လေကြီးတိုင်းရဲ့ခွင့်ပြုချက်ရတာနဲ့ဒီကြီးအခန်းထဲကိုဝင်လာခဲ့ပါတယ်ထုံအောင်လှိုင်နာကိုဝင်ပြီးထိုင်လိုက်ပါတယ်ကြီးလက်ထဲမှာလည်းအိမ်အမဲနဲ့ထုတ်ထားတဲ့ထုတ်ထုတ်ကိုတွေ့လိုက်ရပါတယ်အဲ့ဒါဘာလဲကြီးဘာလဲတော့မသိဘူးမမမမနာမည်နဲ့ဒလီသမားလာပို့သွားလို့ကြီးကသူ့လက်ထရာထုတ်ကိုလှိုင်စီကိုလက်ကမ်းပေးလိုက်ပါတယ်လှိုင်ကိုဒလီနဲ့ပစ္စည်းပေါ်မဲ့သူလည်းတယောက်မှမရှိတာမလို့ကိုယ်တွေတွေတွေစဉ်းစားရင်းနဲ့အိတ်ကိုဖြီကကြည့်လိုက်ပါတယ်အိတ်ကိုဖြီလိုက်တော့အထဲမှာလက်ဆောင်ဘူးကြီးကြီးတစ်ခုကိုတွေ့လိုက်ရပါတယ်ဟဲလက်ဆောင်ဘူးကြီးကလှလိုက်တာဘူးတော်တလောက်လှတာအထဲမှာလည်းရမ်းလှတဲ့ပစ္စည်းတွေပါမလားမသိဘူးနော်မမမမဖွင့်ကြည့်လိုက်ပါလားဒီဒီပြောတဲ့အတိုင်းဘူးကိုဖွင့်ကြည့်လိုက်ပါတယ်ဘူးဖွင့်ကြည့်မှမြင်လိုက်ရတာကတိတ်ကိုလှပါတဲ့နီညိုရောင်ပြောင်ပိတ်စပေါ်မှာစိမ်ဝင်ကလေးတလက်လက်စီစီထားတဲ့ကောင်းဝင်တထည့်ဖြစ်ပါတယ်။အိုးလှလိုက်တာ
မမအကြိုက်နီးညိုရောက်ဆိုဆိုလေးပဲခေါင်းဝင်ကိုကြည့်ပြီးတော့ရီတယောက်လှိုင်းထက်ပင်သဘောကျလို့နေပါတယ်ခေါင်းဝင်လေးကိုဖြန့်ကြည့်ပြီးတော့သဘောကျနှစ်သက်စွာပြုံးလိုက်ပြီးရတော့ဘူးလေးကိုထပ်မံကြည့်လိုက်ရာဆရာောင်လေးတွေဟိုတပွင့်ဒီတပွင့်ဖျိုးဖျောက်လက်နေတယ်အဖြူရောင်တော်ဖက်နဲ့လေးကိုလည်းမြင်လိုက်ရပါတယ်ဟဲဖက်နဲ့ကလေးကလည်းလှလိုက်တာခေါင်းဝင်လေးနဲ့ဝမ်းဆက်ပဲဒါဘသူပေးရလဲမသိဘူးနော်မမအေးမမရေဒီမှာစာလေးတစ်စောင်လဲပါတယ်ဘူးရဲ့ထောင်မှာကပ်နေတဲ့စာရိုက်ကလေးကိုယူပြီးနိုင်စီကိုလက်ကမ်းပေးပါတယ်ဒီလက်ထရာစာရိုက်ကိုယူလိုက်ပြီးရင်တော့ခွင့်ကြည့်လိုက်ပါတယ်ညနေတငငင်းတယောက်ပါတီပွဲစီတယ်မင်းနဲ့အတူစုံလွှဲတက်မှဖြစ်မှာမလို့မင်းတို့လိုအပ်မဲ့ထင်တာလေးတွေစီစဉ်ပေးလိုက်တယ်ညနေရုံးစင်းကြီးမတိုင်မီပြင်ဆင်ထားပါကောင်းဝမ်းနာပိုင်ကိုကြီးရဲ့စာကိုဖတ်လိုက်ပြီးရင်တော့နိုင်ရင်ထဲမှာပြောသွားခဲ့ပါတယ်အစင်းလို့ဖွက်ဖွက်နေနဲ့မရေးပဲနဲ့ခက်တူခက်ပြပြရေးသားတယ်ဆိုပေမဲ့ဖနက်ကအစာစီစဉ်ပေးတာကိုကြည့်ချင်းအပြင်ကိုကြီးကလှိုက်ပေါ်မှာချစ်နေသေးတာကိုတော့အိုင်အသေးချာသိလိုက်ရပါတယ်မမစာထဲမှာဘာတွေရေးထားလဲဘသူပို့လိုက်တာလဲစာအုပ်ဖတ်ပြီးတော့ပြုံးနေတဲ့လှိုက်ကိုကြည့်ပြီးသီးကျင်စိတ်ကထိမ်းမရတော့ပဲမေးလိုက်မိပါတယ်ဘသူရှိရမှာလဲရီရဲ့ကိုကြီးပဲပေါ့လှိုက်စကားကိုကြားပြီးတော့ရီရဝမ်းသာသွားခဲ့ပါတယ်တိုင်နေစားနဲ့ကောင်းဝနာပံကိုပြည်လဲသေးခြင်းနဲ့ထဲမှာလေရီကထိတ်ဆုံးအောင်ဖြစ်ပါတယ်။ဟာ?ဒါဆိုအကိုလေးကမမကိုစိတ်ဆိုးပြေသွားတာပေါ့နော်။နည်းနည်းပေါ့။နည်းနည်းဖြစ်ဖြစ်များများဖြစ်ဖြစ်စိတ်ဆိုးပြေးလာပြီဆိုရင်ပဲပျော်စရာကောင်းနေပါပြီ။အားလုံးကလည်းမမတို့ကိုပြည်လဲသေးခြင်းကြားလေ။အင်းအိမ်မှာပျော်စရာကိစ္စတွေရှိလာတော့မယ်ထင်ပါတယ်။ရီကြီးရဲ့ပြောကိုသဘောကျစွာနဲ့ပြောလိုက်မိပါတယ်။မမရေမမအောက်မှာကိုလေးရောက်နေပြီအစင်သေးဖြစ်ရင်ဆင်းခဲ့တော့တဲ့အခန်းမြင်ကရီးရခေါ်တန်းကြတော့အဲ့ရင်နှလုံးခေါင်းတန်းတွေဟာမြန်ဆက်လာခဲ့ပါတယ်ချိန်တော်ကြမှာကိုကြီးနဲ့အတူပွဲတက်ရမယ်ဆိုတော့လိုက်ဆဲလို့ရှားနေခဲ့မိပါတယ်ကိုကြီးပို့ပေးလိုက်တဲ့ခေါဝင်နဲ့လိုက်ဖက်မဲ့လက်ဝယ်ရနာတချို့ကိုလည်းဝစ်စင်ထားလိုက်ပါတယ်တရားအမြဲလိုလိုပို့ပါချီတဲ့ဝစ်စားတွေကိုသာဝစ်စင်တက်သူဖြစ်တာမလို့ဒီလိုဝစ်စားတွေဟာတိုင်းအတွက်တရောင်တရာမရှိလားပါ။တို့ပေမဲ့သူ့နေရာနဲ့သူ့ချိန်ခါကိုလိုက်ပြီးတင်းတော်ရာကိုဝတ်တက်ဆက်တဲ့နေရမယ်ဆိုပြီးကိုကြီးရပြပြပူပါတယ်။ဒါကြောင့်မလို့စိတ်ကျဉ်းချပါတော့လေ။အပေါင်းသင်းတွေကြမှာကိုကြီးမျက်နှာမငယ်ရစေဖို့အတွက်စပင်းရဆလို့ခေါင်းစာချေဆုံးတေချာပြင်ဆင်ထားပါတယ်။လာပါပြီရီရဲ့။ထမတ်တုံဆိုင်နေပြရင်လည်းမဖြစ်တော့တာမလို့တိုင်းအခန်းထဲကနေထွက်လာခဲ့လိုက်ပါတယ်။တိုင်းကိုပြင်းတော့ရီတယောက်မြတောင်မခက်စတဲ့ကြည့်လို့နေပါတယ်နှားလိုက်တာမမရေအိုးရီကလည်းအဲ့လောက်မကြည့်ပါနဲ့မမမနေတတ်ပါဘူးကဲလာအောက်ကိုဆင်းမယ်ခြေလျားတဲ့ခေါဝင်ကြီးကိုလက်နှစ်ဖက်နဲ့အသာမပီးအပေါ်တက်ကဆင်းလာတဲ့လှိုင်လျှောက်ကိုကြည့်ပြီးတော့ကောင်းဝနာပိုင်တယောက်အသက်ပင်ဘယ်လိုရှိရမှန်းမသိအောင်ပဲငေးမောနေခဲ့မိပါတယ်မိကခက်ပပနဲ့အယောင်လေးတွေမသိမသာတင်ထားပြီးသူမရဲ့စပင်းစစ်စစ်တွေကိုလက်ကြီးတွေခွေလိုက်ထားပြီးတော့စပင်းတဝက်ကိုခမင်းမြင့်ကလေးမြောက်ပြီးကြောက်တွေစီကျဲထားတဲ့ကလေးလေးနှစ်ခုနဲ့ပြည့်နေထားဒီမှာဝစ်စင်ထားတဲ့ကာဝင်နဲ့အမတန်မှလိုက်ဖက်မှုရှိလာပါတယ်ကိုကြီးမျက်တော်မခတ်တဲ့ငေးကြီးနေတဲ့ကိုကြီးရဲ့ကြည့်တွေကြမှာတိုင်မနေတတ်တော့ပါကိုကြီးရဲ့နာကိုတွတ်ကပ်ပြီးတော့ခတ်တိုးတန်နဲ့ခေါ်လိုက်ပါတယ်အင်းပြေလို့ပြီးပြီလားအချိန်တော်ကြာငေးကြီးနေတာကိုလှိုင်းသတိထားမိသွားတာကြောင့်တခိုးလိုမိသလိုရှက်သွားတဲ့ကိုကြီးကိုနိုင်မသိမသာကြည့်ရင်လည်းပြုံးလိုက်မိပါတယ်။ဟုတ်ကဲ့။အင်းဒါဆိုလဲလာသွားမယ်။အမလီကိုကြီးရဲ့နောက်ကိုအမီလိုက်ရင်းနဲ့ခေါဝင်စားကိုတနင်းမိပြီးရိုင်းနဲ့သွားတဲ့လှိုင်းကိုကိုကြီးကအပြေးလာထိုင်ပေးလိုက်ပါတယ်။အချိန်နဲ့ပြန်လှည့်လာတဲ့ကိုကြီးရဲ့ရင်ခွင်ထဲကိုတိုင်တင်စာရောက်သွားခဲ့ပါတယ်။နိုင်နဲ့ကိုကြီးတို့တယောက်မျက်နှာတယောက်ကြည့်ရင်ဒီကောင်တန်းတွေမြန်လို့လာခဲ့ပါတယ်လက်ထက်ထားတာကြာပြီဖြစ်တော့လေတယောက်ကိုတယောက်မယိုးနိုင်အောင်ချက်ခဲကြသူတွေဖြစ်တာမလို့ထိုခိုက်တက်လေးတွေမှာသမီးရေးစားတွေခဲ့တော့ရင်ခုန်နေခဲ့မိပါတယ်နောက်ကိုသတိထားပြီးချောက်လေဂျင်ခွေထဲမှာထွေးပွေထားတဲ့လှရခန္ဓာကိုယ်လေးကိုလှုပ်ပေးပြီးရတော့နနာကိုတီးပြီးသတိပေးလိုက်တဲ့ဟန်နဲ့ပြောလိုက်ပါတယ်သူပဲကောင်ဝင်ရှေ့ကြီးဝယ်ပေးထားပြီးတော့စိတ်ထဲကနေကိုကြီးကိုရန်လွတ်လိုက်ပြီးရတော့ရန်နေတကားကိုဖမေးထားတဲ့ကိုကြီးရဲ့ကားဘော်ကိုလိုက်တက်လိုက်ပါတယ်ထို့နောက်ကိုကြီးကကားဆက်ကိုနှုတ်ပြီး
အင်းကနေထောက်ကသားမယ်ပြုမှာပဲရုပ်တဲ့ကိုကြီးရဲ့သမီးချတဲ့ကိုကြေလောင်သွားကြားလိုက်ရတာမလို့ဘေးမှာထိုင်နေတဲ့ကိုကြီးကိုကြည့်လိုက်မိပါတယ်ကိုကြီးဘာဖြစ်လို့လဲမင်းစင်းတော်လိုက်တင်စားရှင်ကိုကြီးရဲ့စကားကိုနားမလည်ဟန်နဲ့ကြောက်စီစီဖြစ်နေမိပါတယ်ဟိုမှာမင်းအဲ့တယ်သွားတွေ့လိုက်ကိုကြီးမျက်လုံးညံ့ပြရာကိုကြည့်လိုက်ပါတယ်ခြံဝှက်မှာရက်နေတဲ့အမေကိုမြင်လိုက်ရပါတယ်တိုက်ရင်ထဲမှာလည်းထူပူလာခဲ့ပါတယ်ကိုကြီးနဲ့ထိတိုက်တွေ့ရင်ဘာပြဿနာတွေဖြစ်လာမလဲဆိုပြီးစိုးရိမ်သွားခဲ့မိပါတယ်မိသားစုနဲ့ဆက်သွယ်ဖြတ်မယ်ပြောထားတာမဟုတ်လို့အမေရောက်လာတဲ့ကိစ္စကိုကြီးရဲ့ထင်လဲသားမလားဆိုပြီးစိတ်ပူနေမိပြန်ပါတယ်အတွေ့အပေါင်းဆောင်တို့ဟာလေခေါင်းထဲကိုဝင်လာခဲ့ပါတယ်ဘာလို့ညာလဲစွန့်တက်လိုက်လေမာကျော်ခက်တဲ့လေတန်းနဲ့អော်လိုက်တဲ့ကိုကြီးစကားကြောင့်နှိုင်းရင်တွေတုံသားခဲ့ပါတယ်ကားပေါ်ကအမြန်ဆင်းလိုက်ပြီးရတော့အမေဆီယာချမ်းဝကိုအပြေးသွားလိုက်ပါတယ်။အမေရောက်လာပြန်ပြီ။အော်ငါတို့မှာတော့ပူလောင်တော့ကရင်နဲ့ငါသားသမီးလေးကိုဝင်ပြတ်ကြလို့စဉ်စဉ်ရဲနေမလား။အစဉ်ပြေးပါမလားဆိုပြီးတော့ပူပန်နေရတာ။ညီကတော့ဝကောင်းဆလာတွေဝစ်ပြီးတော့ပျော်လို့ရှင်လို့ပါလား။ပါတီပွဲကိုတာဖို့ပြင်ဆင်ထားတဲ့လှန်တင်စကိုကြည့်ပြီးဒေါခင်ဖြူဟာခနဲ့တဲ့စကားဆိုလိုက်ပါတယ်။အဆိုင်နာနေမပြောပါနဲ့အမေ။အခုအမေဒီကိုဘာလာလောက်တာလဲ။အိမ်ထဲမှာကိုကြီးလက်ရှိတယ်။အမေပြန်မ။ညီငါ့ကိုနှင်းစရာမလိုပါဘူး။ညီကတော်တော်တကူကောင်းဆန်တဲ့မိန်းမပဲ။ညီကညီကြတော့ဟောရီနန်းတော်လိုအိမ်ကြီးထဲမှာဘယင်မလိုနေတယ်။ကိုမိသားစုဒုက္ခရောက်နေတာကြတော့ထက်မစင်စားဘူး။တသေးပြောလို့ငါအားလုံးသိပြီ။ကိုညီမလေးကကို့အားကိုပြီးတော့အိမ်ထိရောက်လာတာကိုတောင်တပြက်တကြားမှမကူညီတဲ့ပြင်နှင်းထုတ်လိုက်တယ်ဆိုညီက။ဂျားဘာချွတ်ချွတ်ရလဲထိုင်တင်စား။တူတူပြောပါအမေရဲ့။ကိုကြီးကြားတော့ပါမယ်။အိုအေးကြားကြား။သူကြားတော့ရော။ငါဘာကိုကြည့်ဆက်ရမှာလဲ။နေစမ်းပါဦး။ညီုံငါကဘာလို့လို့။ငါညီကဝင်ကိုပြောင်းလို့တယ်လို့ပြောရတာလဲ။အမေကတကယ်ပဲမသိရလား။မသိရင်အောင်ဆောင်ပြီးတော့မင်းနေတာလား။အမေတွန်းလုံးလိုက်လို့လှက်ကဝင်ပြက်ခဲ့တာလေ။ဒါနဲ့တော့အမေကဘာမှမလုပ်ဘူးဆိုတဲ့စကားကိုပြောထက်ရတယ်။ဟာရအမေသမီးကြီးရော။ဟုတ်ရဲ့လား။ဟာဒီကောင်မဒေါခင်ပြူအားလှိုင်းရဲ့ပါပြင်ကိုအားပြင်းပြင်းနဲ့ရိုက်ချလိုက်ပါတယ်။နေရမြငါ့ကိုမလေးမဆန်နဲ့။နင်းကငါကိုယ်တိုင်ဘိုင်းနဲ့နှာခံပြီးတော့မွေးချတာ။ငါမွေးလို့နေလူဖြစ်လာပြီ။ဒီလိုတွေဝစားနေတဲ့နာငါ့ကိုလာပြီးကျေးဇူးမကန်နဲ့။နင်းကိုဝင်ပြောင်းလို့တာငါမဟုတ်ဘူး။နင်းကိုယ်တိုင်ပဲ။ငါတောင်းတဲ့ငွေကိုအတားတကြီးပေးလိုက်ရင်လေ။ဒီလိုဖြစ်စရာအကြောင်းကိုမရှိဘူး။နင်မပေးလို့ဖြစ်ရတာ။ကိုယ့်ဖြစ်ကိုကြတော့မသိဘူး။စစိမ့်နဲ့ပေါင်းပြီးတော့မအေအိုအပြစ်ပုံချနေတဲ့ကောင်မ။နင်ဟာလေငရဲအိုးကိုသာထိုးကြမယ်သိလား။စစိမ့်ကအထင်လွဲရင်တောင်နင်ရเจ้าဝင်ဖြန့်ပြပေးရမှာပေါ့။နင်ကိုဝင်ပြကြပါသေးဆိုပြီးတော့ငါတမိန်တွန်းခဲ့သလား။ပြောစမ်း။မတော်တဆဖြစ်သွားတာလေ။အဲ့ဒီမတော်တဆကိုခွင်ကောင်းယူပြီးတော့နင်ရတယောက်တည်းစံစားဖို့ကြံစီနေတယ်ပေါ့လေ။ဟုတ်လား။ကောင်မ။ခင်ပြို့လူဘာလာဝါလို့မရဘူး။နင်တယောက်တည်းစံစားနေလို့မရဘူး။အမေအမေဒါဘာလုပ်တာလဲအမေမလုံနဲ့မလုံနဲ့ဒေါခင်ပြူတော့လောဘစိတ်ကိုအတော်မတတ်နိုင်ဒေါသကိုမထိကျောက်နိုင်တော့ပဲအနေစာဝတ်ထားတဲ့ခါဝင်ကိုဆွဲဖြဲ့လို့နေပါတယ်ဝစ်စင်ထားတဲ့လက်ဝတ်ရန်တာတွေကိုလည်းဆွဲဖြုတ်ကလွှတ်ပစ်လိုက်ပါတယ်မိခင်ဖြစ်နေတာမလို့ပြန်ပြီးတော့တုတ်ပြန်လို့မရပဲဒေါခင်ပြူလက်ကနေလွတ်အောင်လို့ယုံနေရပါတယ်ခမရတရားလို့နေပြီအခုလို့ကိုကြီးကနောက်ကရောက်လာပါတယ်။အဲ့ရဲ့အင်းကြီးကိုဆက်ကင်ထားတဲ့ဒေါခင်ပြည့်ရဲ့လက်ကိုဆွဲဖယ်ပြချလိုက်ပါတယ်။ယောက်ျားအောက်ကိုမစင်နိုင်တာမလို့ကောင်းဝနပိုင်ရဲ့တွန်းချက်ကြောင့်ဒေါခင်ပြူနောက်ကိုရန်ကြသွားခဲ့ပါတယ်။တိုင်နဲ့လက်ထပ်ပြီးတဲ့ချိန်မှစပြီးအဲ့မိသားစုပေါ်လိုအပ်တာမှန်သပြမကြီးမညူဖြစ်စည်းခဲ့တဲ့သူဖြစ်ပြီးတော့အခုကဲတော့ကောင်းဝနပိုင်တရားစိတ်ဆိုးတော့တာထွက်နေတာကိုဒီချိန်တစ်ခါမှမြင်ဘူးတာမလို့ဒေါခင်ပြူစိတ်ထဲမှာကြောက်လန့်သွားခဲ့မိပါတယ်။ခမည်းတော်ဘာဖြစ်လို့လှိုက်ပေါ်တလောက်ထိလိုရကြရလဲ။ဒါခမည်းကိုယ်တိုင်မွေးထားတဲ့ခမည်းသမီးမဟုတ်ဘူးလား။တစ်ချိန်လုံးသူ့ကိုပဲဒုက္ခပေးနေတာ။ခမည်းကိုခမည်းအမေတယောက်ဆိုတာရော။တတိယသိရလား။ဝေပေးထားတိုင်းမိဘလိုမခေါ်ဘူးတော့ခင်ပြု။ခမည်းတော်သဘောနဲ့ခမည်းတော်ဝေခဲ့ကြတာ။ဘသူကမှကျွန်တော်တို့ကျမတို့ကိုမွေးကြပါမွေးကြပါဆိုပြီးတော့မတောင်းဆိုကြဘူး။ဝေချပြီးတော့သူ့ဘက်ကဘာတောင်းဝင်ယူမှုတောင်းဝင်ခံမှုမှမရှိပဲ။ဒုက္ခတွေလိုက်ပေးနေတာ။ဒါနဲ့တော့မိဘနေရာထားစီချင်း
အယုဒေခံနေခြင်းသေးတယ်ပေါ့ခမရတို့ချက်တက်ရင်လေလဲတင်လိုက်ဖို့ကောင်းနေဗျလိုင်းကိုချစ်တဲ့စိတ်နဲ့လှိုင်းမကမခံမရနိုင်ဖြစ်ပြီးဒေါသအောင်မထိကြောက်နိုင်တော့ပဲပြောချလိုက်တဲ့ကောင်းဝဏ္ဏပိုင်ရဲ့စကားတွေကြမှာဒေါခင်ပြူတော့ပြန်လို့ပင်မတော့ပြန်နိုင်အောင်ပဲနှုတ်ဆက်လို့နေရပါတယ်မိဘမပြီးသားတဲ့မိဘတွေကြောင့်ကိုယောက်ကြရဲ့တိုင်ဝိုင်ပဝန်းကျင်မှာမျက်နှာငယ်ကြရတွေကိုပြန်တွေးမိရင်လိုင်းမြတ်ဝန်းကမျက်ရည်တွေထိကျလာခဲ့ပါတယ်အမေရဲ့လောရက်ကအဆက်မတန်ဆိုးရလှပါတယ်အမေရလှန့်ကိုလူသားတယောက်အနေနဲ့ရေးစားမှုလည်းနည်းနည်းတော့မရှိပဲလိုင်းတိတ်ခါကိုတစ်ချက်မငယ်ပြင်းမှုလိုက်တဲ့အမေလောရက်ကြောင့်လွန်သာရှက်ရုံးမိပါတယ်ကိုကြီးရဲ့ရှင်းမှာဆက်နေပြီကိုကြီးတော့မှကိုကြီးရဲ့ဇနီးတယောက်ဖြစ်နေဖို့လေလိုင်းစိတ်တွေမဝင်ရဲတော့ပါကိုကြီးရှင်းမှာဆက်နေပြီကိုကြီးတော့မှကိုကြီးရဲ့ဇနီးတယောက်ဖြစ်နေဖို့အတွက်လိုင်းစိတ်တွေမဝင်ရဲတော့ပါလိုင်းဘယ်သွားမလို့လဲလိုင်းအပြင်းနဲ့လေအမေကြောင့်ဖက်ဆက်မရတော့တဲ့လိုင်းရဲ့တိတ်ခါတရားတွေအဆက်တရားတွေနဲ့တူလက်ထက်ပြီးချိန်ကားဆလို့ကိုကြီးကိုအပူလေးစစ်စင်းရဲမှုတွေပဲပေးနေခဲ့တာကိုတွေးမိရင်ကိုကြီးနားမှာမနေရဲတော့ပဲအားလုံးနဲ့ဝေးရကိုသွားဖို့အတွက်ဆုံးဖြတ်ရင်းနဲ့ခြံထဲကနေပြေးထွက်လာခဲ့လိုက်ပါတယ်။လိုင်းခြံထဲကပြေးထွက်သွားတဲ့လှိုင်းတင်စားရင်နောက်ကိုကောင်းဝဏ္ဏပိုင်ပြေးလိုက်သွားပါတယ်။ရှက်စိတ်နဲ့ကိုကြီးနားကနေဝေးဆုံးကိုထပင်းမဲဆိုတဲ့တွေ့နဲ့ပြေးထွက်လာပါတော့လေဝေထားတဲ့ဝေဆာရဲ့လေးလံမှုကြောင့်တော့၎င်းကိုဝင်ပြကြထားတာမလို့အားရင်မပြေသေးတာကြောင့်တော့၎င်းစိတ်သာရှိတော့လေလက်တွေ့မှာတော့ဘလောက်ဝေးမှလှိုင်းမပြေးနိုင်ခဲ့ပါလေးလံနေတဲ့ခေါဝင်ကိုမှပြီးကားလမ်းမဆီအားစီကိုအာသွန်ခွန်ဆိုင်ပြေးနေရင်ကနေအသက်ဆူလို့မောအောင်မေမောပန်းလာခဲ့ပါတယ်ငကိုကလေးကအားနေနေတာမလို့ဒီထက်ပိုပြီးတော့လှိုင်းမပြေးနိုင်တော့ပါလှိုင်းနောက်ကနေကိုကြီးပြေးလိုက်လာပါတယ်လေးချင်ငယ်ပုံမှန်လှုပ်ပြီးအပြေးတော်တဲ့ကိုကြီးကမကြခင်မှာပဲလှိုင်းကိုမှီလာပါတယ်။လှိုင်းရဲ့ဘယ်ကိုပြေးထွက်သွားရတာလဲ။ဘတော်တဆတစ်ခုခုဖြစ်ရင်ဘယ်လိုလုပ်မလဲ။ဖြစ်ချင်လဲဖြစ်ပါစေတော့ကိုကြီးရဲ့။ဘလို့ပြောလိုက်တာလဲလှိုင်းရဲ့။လှိုင်းသာတစ်ခုခုဖြစ်သွားရင်လေကိုကြီးတယောက်တည်းဘလို့ဆက်ပြီးတော့ရှင်သန်ရမှာလဲ။လှိုင်းတစ်ခုခုဖြစ်သွားမှကိုကြီးလည်းစိတ်မစင်းရဲတော့မှာလေ။ကိုကြီးပြောခဲ့တယ်လို့ပဲ။ကိုကြီးနားမှာလှိုင်းရှိနေသည်ရွေးလှိုင်းမိသားစုရဲ့မတိတတ်မှုရိုက်ဆံမှုတွေကြောင့်ကိုကြီးစိတ်ငင်နေရအောင်ပါပဲ။လှိုင်းတို့အိမ်တော်ရေးလဲတရားမှမဟုတ်ဘူး။လှိုင်းကိုတောင်းခွင့်ပြုပါကိုကြီးရဲ့။လှိုင်းတောင်းပါပါလေ။လှိုင်းရဲ့။မိဘတွေကြောင့်ချစ်ရသူကိုဆွလွတ်ခါကိုသေးကိုရင်သာစွာနဲ့ပြန်ခွဲတဲ့လှိုင်းကိုကြည့်ရင်တနာစိတ်ဝင်လာခဲ့ပါတယ်။လှိုင်းဘယ်ဟုတ်မှထမသွားရဘူး။မတူညီတဲ့တိုင်ဝိုင်းနေကြကပြဿနာတွေကြောင့်ဝေးရမယ်ဆိုရင်ကဘာပေါ်မှာတဆုံနိုင်ရိုးမြင့်ကြပေါက်ဖက်မယ်ဆိုတဲ့စကားလုံးဟာပေါ်လာမှာမဟုတ်ဘူးလှိုင်း။လူနှစ်ယောက်ပေါင်းဖက်တယ်ဆိုတဲ့ကိစ္စမှာမိသားစုပြဿနာတွေအကျဉ်းဆိုင်မတူညီတာတွေဒါတွေကလူတိုင်းမှာကြုံရစမြဲပဲလှိုင်းအိမ်တော်ပြုတဲ့ကိစ္စမှာမဟုတ်ဘူးကိုကြီးတို့လှုပ်ရှားတော်လာနေတဲ့ပဝန်းကျင်မှာလုပ်ငန်းခွင်နေတဲ့မှာနောက်ဆုံးဘတ်စကားတိုးသီးနေချိန်မှာတောင်မတူညီကွဲပြားတဲ့လူတွေနဲ့ကြုံတွေ့ရတတ်တာပဲမဟုတ်လားတခုရှိတာကလေအဲ့လိုမတူကွဲပြားမှုတွေဆိုတာခဏတွေ့ခဏကြုံရတာမလို့ဒါတွေကိုဥပိ္ပခါပြထားခဲ့လိုက်လို့ရတယ်ရှောက်ထားသားလို့လည်းရတယ်။ဒါပေမဲ့ကိုကြီးနဲ့လှိုင်းဟာတပဝါလုံးအတူလက်တဲသားမဲ့ဘွားဖော်မွန်နေဖြစ်တဲ့အတွက်ဒီလိုပြဿနာတွေကိုရှောက်ထားသားလို့မရဘူး။မတူတာတွေကိုတူအောင်ညှိဖို့အတွက်အတူတူဖြည့်ချင်းကြော်ဖြတ်ကြရတော့မှာပေါ့လှိုင်းရဲ့။ညှိနှိုင်းနေဆိုတာနှစ်ဦးနှစ်ဖက်လုံးကသဘောတူဆန္ဒရှိမှာပဲ။အဲ့ဒီညှိနှိုင်းမှုကအဆင်ပြေအောင်မြင်တာမဟုတ်ဘူးလားကိုကြီး။တစ်ဖက်သေးကပဲညှိနေပြီးတော့တစ်ဖက်ကမပြောင်းလဲရင်ဘာမှမထူဘူးလေ။လှိုင်းတို့ကဒီပြဿနာကိုလက်ထက်ပြီးစားအချိန်ကလေးကညှိနှိုင်းလာခဲ့တာအခုထီရောကြားခဲ့လို့လားလှိုင်းမိသားစုကလှိုင်းပေါ်မှာတရက်ဆက်ကြတယ်ကိုကြီးဒီမိသားစုကြောင့်လှိုင်းတင်မကဘူးကိုကြီးပါရှင်းရှင်းရရတယ်အတိုင်းဝိုင်းနေကြမှလည်းမျက်နှာငေးရတယ်လှိုင်းချရတဲ့ကိုကြီးကိုလှိုင်းလိုဒုက္ခမျိုးတွေဒီထက်ပိုပြီးမခံစားစေချင်တော့ဘူးလှိုင်းကိုကြီးပေါ်မှာအရင်အားနာတယ်ကိုကြီးလှိုင်းပေါ်မှာမိဘချရလို့နေထဲမှုပေးဖို့နေတဲ့သားလူသားတယောက်နေနေတော့လေးစားမှုမရှိဆက်ဆံတဲ့အမေရဲ့လောက်ရကသိကိုဆွေရလုံးမာတယ်ကိုကြီးရဲ့လှိုင်းလေးသီးမခံနိုင်တော့ဘူးကိုကြီးသူတို့နဲ့ဝေးရကိုထွက်သွားချင်တယ်ကျေစုပြုတ်ပြီးတော့လှိုင်းအောင်ဆွပစ်လိုက်ပါဆွပစ်လိုက်ပါဟုတ်လားလှိုင်းလွယ်လိုက်တာကွာမင်းဘာဖြစ်လို့ဒီလိုစကားမျိုးကိုလွယ်လွယ်ပြောထက်တာလဲငါသာမင်းကိုဆွပစ်ချင်လေအစောကြီးကလေးကဆွပစ်ခဲ့ပြီအဲ့ဒါမင်းသိတာမင်းကိုမဆွလွတ်နိုင်လို့မင်းကိုတိတ်ချလွတ်လို့ငါစိတ်တွေပင်ပန်းခံပြီးတော့မင်းကိုနားမှာဆက်ခေါ်ထားတာ
မင်းကငါ့ချစ်ကိုမမြင်တာလားဟုတ်လားလှိုင်တင်းစာမြင်ပါတယ်ကိုကြီးရဲ့တိုင်လည်းကိုကြီးကိုတိတ်ချစ်ပါတယ်ကိုကြီးရဲ့ချစ်တွေကိုမြင်လို့လေကိုကြီးပေါ်မှာလှိုင်တော်ပြီလှိုင်လှိုင်စကားမဆုံးသေးခင်ပါပဲလှိုင်ရဲ့ပန်းနှူရောင်နှခမ်းလေးဘက်ကိုလက်ညှိုးတင်ပြီးစက်မပြောဖို့အတွက်ဟန်တားလိုက်ပါတယ်စက်မပြောနဲ့ကိုကြီးတို့တယောက်ကိုတယောက်ချစ်နေရပြီဘလို့ခက်ခဲဘလို့တားဆီးကိုမဆိုကြောဖြတ်နိုင်ပြီးတော့ပြောစရာကောင်းတဲ့မိသားစုဘွားကိုရအောင်တိဆောက်ကြမယ်။နော်လှိုင်။ကိုကြီးရဲ့နှွေးထွေးကျင်နာမှုအပြင်နဲ့တိုက်ပေါ်ထားတဲ့ခိုင်မာတဲ့ချစ်ချင်းမေတ္တာကိုအထင်းသားမြင်လိုက်ရတာမလို့ဇင်းထဲမှာပြောပြမတတ်အောင်ပဲပြောရှင်းသွားရပါတယ်။ကဲ။နေရည်တွေကိုတုတ်လိုက်။အိမ်ပြန်ကြမယ်။လှိုင်ရဲ့ပားပြင်ပေါ်ကစီးကြနေတဲ့မျက်ရည်စာတွေကိုကောင်းဝနာပိုင်ကလက်နဲ့တုပ်ပေးလိုက်ပါတယ်။ကြည့်ပါအောင်ကွာ။မိတ်ကပ်တွေပြင်ပြီးတော့ငိုထားလိုက်တာ။ရလုံးမှာခြေထားတဲ့အမေရောင်တွေသိကြနေပြီ။အင်းဒီတိုင်းဆိုကိုကြီးရဲ့တဲမလေးမျက်နှာကိုအုပ်ပြီးအိမ်ပြန်ခေါ်ရမယ်ထင်တယ်။မဟုတ်ရင်လမ်းထဲကကလေးတွေလက်ကုန်ပါ။အာကိုကြီးနော်။နှကန်းစုကချစ်စရာအမှုရလေးနဲ့စိတ်ကောက်နေတဲ့လှိုင်ကိုအသေးရပြီးလှိုင်ရဲ့ပမုံမုံလေးနှစ်ဖက်ကိုလည်းဆွဲလင်လိုက်ပါတယ်။ဒီလိုဆိုပြန်တော့လေအမေဖြစ်သူကြောင့်ခံစားနေရတဲ့အပူတော့ကတွေကိုမေ့ပြီးကိုကြီးရဲ့ကျင်နာမှုအောက်မှာပျော်ရှင်နေရပြန်ပါတယ်။ကိုကြီးနဲ့လှိုင်တို့အတူအိမ်ကိုပြန်လာခဲ့ကြပါတယ်။တယောက်လက်ကိုတယောက်ကြည့်ကြည့်ပါအောင်ဆုပ်ကင်ပြီးအခက်ခဲတွေကိုအတူကြော်ဖက်မယ်ဆိုတဲ့စိတ်နဲ့အာမန်ပြင်းနဲ့ပြန်လာခဲ့ကြပါတယ်။အိမ်နားကိုရောက်ခံပြီးတော့ခြံဝှက်မှာအမေရှိနေအောင်မလားဆိုတဲ့မြူတမုံလောက်မျောလင်းချက်လေးနဲ့လှမ်းကြည့်လိုက်ပါတယ်။သို့တော်လည်းပဲအရေးရောင်ကိုမျှမတွေ့ရတော့ပါ။လှိုင်ဖယ်ကိုထပ်သွားပြီးတော့လမ်းမှာဘာများဖြစ်နေမလဲဆိုတဲ့စိုးရိမ်မှုလေးနဲ့တော့လှိုင်ပြန်လာကိုစောင့်မသွားဘူးအမေရဲ့။အမေတို့ကလှိုင်ပေါ်မှာထားတဲ့ဥပ္ပခာတရားကပြပြတသားရှိလိုက်တာမိကဲအမေပဲသွားလေမသိဘူးလေဟာနင်းဆိုတာလဲလေမေးလိုက်ရင်ဘာမှသိတယ်မရှိဘူးအားနေအဲ့ဒီဖုံပဲတုံးနေတယ်ဟဲ့မိတဲ့နင်ကယောက်ျားရသွားရနဲ့လူကြီးဆိုင်ဖမ်းပြီးတော့ငါ့ကိုဆရာကြီးလာလို့မနေနဲ့ငါကငါဖုံးကြည့်နေတာနင်အေးဆေးနေလိုက်ကကဲနဲ့တတရအသက်နှစ်နှစ်သာကွာပါတယ်အကျွေးအားသိမ့်မကွာတာမလို့အမြဲတမ်းခွေးနဲ့ကြောင်လို့တကြကြရံဖြစ်နေတတ်ပါတယ်။အောင်မာပြောတဲ့ပုံကငါလုံးလိုက်ရသေးတော့မယ်။ဟောဟိုမာငါတို့ရဲ့မိခင်ကြီးဒေါခင်မြူပြန်လာပြီ။ဒေါခင်မြူလာပြီဆိုတဲ့အတန်ကိုကြားရတယ်။ကကယ်တယောက်လက်ထရဖုံးကိုပေးချလိုက်ပြီးလဲနေရကလည်းငောက်နေထားထိုင်လိုက်ပါတယ်။အိမ်ဆေးကွက်ပြင်မှာနှစ်ယောက်သာထိုင်နေလိုက်ကြပါတယ်။ဒေါခင်မြူတို့အိမ်ထဲကိုခေါင်းငိုက်ဆိုက်ချသွားနေ။အားရင်ချင်းနေနေတဲ့အသွင်နဲ့ဝင်လာပြီးတော့ကပြေပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်ပါတယ်။အမေတို့မြာပူပင်ကင်းလိုက်တာ။ကိုယောက်ျားအိမ်ပြန်မလာတာကိုအဲ့လည်းမခေါ်ရှာလည်းမချဘူး။အယောက်ချင်းပြောလိုက်တဲ့တသက်ရဲ့စကားကြောင့်မကြည့်နေတဲ့စိတ်ကပိုပြီးတော့နောက်လာခဲ့ပါတယ်။ယသည့်ဆင်မှာပြေးထွက်သွားတဲ့လှိုင်တင်စာတယောက်ဘယ်လိုသွားနေမလဲ။ဘာများဖြစ်နေမလဲဆိုတဲ့မေးခွန်းပေါင်းများစွာကလည်းခေါင်းထဲမှာပြည့်နေနေပါတယ်။မိတသက်ငါစိတ်ကြည့်နေတာမဟုတ်ဘူးနော်။ငါ့ကိုဘာစကားမှလာမပြောနဲ့အေးအဲ့လောက်စိတ်ပူနေရင်လေညီတို့ဖေညီတို့ဘာသာသွားရှာကြည့်ဘောက်ဆက်ဆက်နဲ့အော်ဟစ်လိုက်ပြီးရင်တော့ဒေါခင်ဖြူအိမ်ထဲကိုဝင်သွားခဲ့ပါတယ်တသဲနဲ့ကြေရတော့အိမ်ဆေးကွက်ပြင်မှာထိုင်နေကြပါတယ်အဲ့အားကြောင့်ငါပြောပါတယ်အပေါ်ဒီမလုံးနဲ့ဆိုတာဟိုကထမြိုက်တာကန်းကောင်းနေဆိုတာလေလေသိပြီးတော့ရှာရှိတာပဲဟဲ့မိကဲနေကဘယ်လိုစကားကိုပြောလိုက်တာလဲကိုအိမ်ပြန်မလာတာငါတို့ဖိနော်ဒီနေနဲ့မှစိတ်မပူဘူးလားဘာကိစ္စစိတ်ပူရမှာလဲနင်သာအုံနောက်မရှိလို့စိတ်ပူနေတာအဖေကဖဲသမားလေဖဲသမားဆိုတာဝိုင်းကောင်းရင်မိုးလင်းမွချုပ်ထိုင်ရန်ကနေထားတဲ့အမျိုးမဟုတ်ဘူးဟဲ့အဲ့ဒါနင်သိလားဝိုင်းကောင်းနေရင်မိမလည်းသတိမရဘူးတာသမီးကိုလည်းသတိမရဘူးနောက်ဆုံးဟဲ့သူတို့မိဘတော်သတိရတော့တာမဟုတ်ဘူးဒီချိန်အဖေစီးတဲ့နေရာကိုသိလို့နင်လိုက်ခေါ်ကြည့်ပါလားဘူရိုဇာနဲ့ထုတ်ခေါ်ပြီးတော့ခေါ်ရင်တော့ခုံစင်းပြီးတော့ဖဲဝိုင်းကိုပြန်သွားမယ်အမျိုးဟဲ့အဲ့ဒါနင်းသိလားအဲ့ဒါကြောင့်ငါနဲ့အမေရလေးလိုက်မစရာတာသူဟာသူရိုက်စရာပတ်စံကုန်းလာရင်ပြန်လာလိုက်မယ်တကယ်တည်းရှင်းပြလိုက်ရတာမောတယ်ဘဟုသူတာလေးပါလိလဲရှင်းစမ်းပါအောင်ဟဲ့ငါမှလုံနေပြီတော့အမလီဖဲချမ်းကြည်နေလိုက်တာဟဲ့အဖေသမီးလို့မပြောရဘူးဖဲလောကကြောင့်ပြင်းပြင်းစင်းပြနေတဲ့ကဲကဲကိုကြည့်တယ်လို့ထောက်တယ်လို့လည်းပြန်ပြောလိုက်တဲ့တဲတဲကိုလည်း
နှဆောင်တစ်ချက်ပြန်ထိုးလိုက်ပါတယ်။အဖေကိစ္စကိုခဏထောင်။ဟိုမှာကြည့်အောင်။ငါတို့ရဲ့မိခင်ကြီးတော်ခင်ဖြူ။ဘာဖြစ်လာလဲမသိဘူး။ထိုင်းနေတာမြ၊ငိမ့်နေရောပဲ။အသက်မှာရှူသေးရလားမသိပါဘူး။ဟဲ့။မပြောကောင်းမဆိုကောင်း။အသက်ရှူလို့ထိုင်းနေတာပေါ့ဟဲ့။အမေတခုခုဖြစ်လာတာတော့သေချာတယ်ဟာ။အမလိုက်နေမြ၊တခုခုဖြစ်လာလားမသိဘူး။ဟင်။ဒါဆိုအမေရောအမလိုက်စီကိုသွားခဲ့တာလား။ဟုတ်ပါပေါ့ငါလည်းထင်တာကိုပြောတာအမေပုံစံကိုကြည့်ရတာအမလိုင်ကနှင်းထုတ်လိုက်လို့မြာစိတ်မကောင်းဖြစ်နေရလားမသိဘူးနော်အမလိုင်ကလည်းလုံးဝလုံးပါတဲ့အေး तू တထဲကတော့ဖြစ်တာနဲ့ငါတို့မတူသလိုမတန်သလိုနဲ့အခုအမေကိုပါအဲ့လိုဆက်ဆက်လာပြီချေယာမယာပြောနေတဲ့တဲ့ကိုကကေယာမျက်မှောက်ကြောက်ကကြည့်လိုက်ပါတယ်အဲ့ဒါကြောင့်နင်းကိုအုံတော့မရှိဘူးလို့ပြောတာအမေတို့လူကလေအမလိုက်နင်းထုတ်တာကိုအသာတကြီးငိန်ခံနေမတဲ့လားစဉ်းစားပြီးလဲပြောပါအောင်နော်ညီကြီးနဲ့လည်းလည်းပုတ်ထုတ်ရင်တော့လွဲအောင်မယ်သေချာတယ်အမေအမလိုက်ရဲ့အိမ်မှာပြဿနာတစ်ခုခုဖြစ်ခဲ့တာပဲဖြစ်နေမယ်ညီအမနှစ်ယောက်ကွက်ပြစ်မှာထိုင်ပြီးမိခင်ဖြစ်သူကိုအမေမျိုးဝေဖန်သုံးသပ်နေပါတယ်ဒေါ်ခင်ဖြူတယောက်ကတော့အိမ်ထဲမှာငုံငုံကြီးထိုင်နေပါတယ်လိုင်ရဲ့လိုင်အိမ်ထဲကိုရောက်တာနဲ့တပြိုင်တည်းတိုင်းနယ်မီကိုအော်ခေါ်ရင်နဲ့အပေါ်တက်ကိုတက်ခဲ့ပါတယ်။လိုင်စီနေမယ်ထင်တဲ့အကန်းဘက်ကိုတန်းပြီးခြောက်သွားလိုက်ပါတယ်။လိုင်ရေလိုင်အခန်းတကားကိုစတိုက်ခောက်နေတော့လေအထင်းကအတန်တစုံတရာကိုမကြားရတာမလို့ထပ်မံအတန်ပြုလိုက်ပါတယ်။လိုင်ရေမမနွယ်ပါတကားဖွင့်ပါအောင်။ဟင်အတန်လည်းမကြားပါလား။အိမ်များပြောနေသလားပဲ။မမနွေမမနွေတော်ရီရောက်လာပါတယ်။ဩရီနိုင်ပဲသွားလေ။တကားခောက်တာလည်းမရဘူး။အိတ်မြအိတ်ပြော်နေရလား။အိတ်တော်အိတ်နေတယ်။ဒီခန်းမှာတော့မဟုတ်ဘူး။ဟင်?သူ့ခန်းမှာအိတ်နေတာမမနွေရဲ့။ဟေး?ဒါဆို?ဒါဆိုသူတို့နှစ်ယောက်အဆင်ပြေသွားပြီပေါ့။ပြေသွားပြီမမနွေရေ။ပြဿနာတွေကြာကပြေလည်သွားကြတာ။အခုတော့အခန်းထဲမှာနားယူနေကြတယ်။ကြားရတာဝမ်းသာလိုက်တာရီးရဲ့ဟောအခုမှပဲအသက်ရှူချောင်းတော့တယ်သူတို့နှစ်ယောက်မပြေလေတော့လीကိုရီးယားဂျားတဲ့ခါအနေခဲရတာပေါ့အခုတော့အားလုံးโอเคပြီဟုတ်ပါမမနွေရေကိုလင်းနဲ့မမလှိုင်ပြေလဲသွားတာရီးတော့လीတိတ်ပြော်တာပဲဒါနဲ့အဲ့ဒါဘာထုတ်ကြည့်လဲမမနွေမမနွေလည်းထဲရကင်ထားတဲ့ထုတ်ကိုမေးလိုက်ချင်းဖြစ်ပါတယ်ဩဒါကအမဲရိုးစပြုတ်လीမမရလှိုင်းအတွက်လုပ်ပေးလိုက်တာကိုဝင်ပြကြထားတော့တိုင်သွေးအားနဲ့နေလို့လေအဲ့ဒါအားစီအောင်ဆိုပြီးတော့အမေကလုပ်ပေးလိုက်တာလှိုင်းဒီမှာရှိတယ်ထင်ပြီးတော့အပူလေးကျင်းမလို့တက်လာခဲ့တာဟုတ်လားဒါဆိုမမကိုသွားခေါ်လိုက်ရမလားနေပါစေနေပါစေသူတို့အေးစိနှားပါစေကွယ်ချော့ဒါလေးကိုယူသွားပြီးတော့တင်ထားလိုက်ညနေသားစားပြီးဆိုတော့မှပြန်နှဲပြီးတော့ထည့်ပေးလိုက်နော်မမနဲ့ဂျူဒီသားဖို့ပြင်ဆင်လိုက်အောင်မေဟုတ်ကဲ့မမနွေမမနွေလက်ထရာထုတ်ကိုယူလိုက်ပြီးတော့ရီရီအောက်ထပ်ကိုဆင်းသွားလိုက်ပါတယ်မမနွေဒီလည်းသူ့ခံသူပြန်သွားခဲ့ပါတယ်ရီရီရှင်းကြည့်ကြည့်ဒီကိုခဏလာအောင်အဲကမ်းမှာထိုင်နေတဲ့ဒေါ်မူရကအပေါ်တက်ကဆင်းလာတဲ့ရီရီကိုလှမ်းပြီးတော့ခေါ်လိုက်ပါတယ်ဒေါ်မူရစီကအဲကမ်းစီကိုရီရီခက်တက်တက်လေးလျှောက်သွားလိုက်ပါတယ်ဘာခိုင်းကြရှိလို့လဲကြည့်ကြည့်ဘာမှမခိုင်းဘူးအေးမလို့ဟုတ်ကဲ့ညနေရလှိုင်းနေစားရဲ့အမေအိမ်ကိုလာသွားသေးတယ်မဟုတ်လားဟုတ်ဟုတ်လာသွားပါလေကြည်ကြည်သူတို့အော်ကြားဟစ်ကြနဲ့ပြဿနာဖြစ်သွားသေးတယ်ဆိုခြံဆောင်ကပြောတယ်အဲ့ဒါဟုတ်လားဟုတ်ပါတယ်ကြည်ကြည်အဲ့ဒီကြောင့်နင်းသီးသမ ्या ငါ့ကိုအကုန်ပြောပြဟုတ်ဒီလိုပါရီရီဟာသူသီးသမ ्या ဖြစ်ချောင်းကုန်စီကိုဒေါ်မူရအောင်မကျင်းမကြံပြောပြလိုက်ပါတယ်အေးရပြီသွားတော့ဟုတ်ကဲ့ဒေါ်မူရရဲ့မိတိုင်းဒီဒီအခန်းထဲကနေထွက်သွားခဲ့ပါတယ်။အေးဒီတိုင်းဆက်သွားနေရင်တော့ငါသာလေစိတ်အေးချမ်းသာရရမှာမဟုတ်ဘူး။သူတို့အိမ်တော်ကြီးလက်ကြီးတရားဖြောင်းပြပါလည်းမဟုတ်ဘူး။ငါတခုခုလုံးမှဖြစ်မယ်။ဟုတ်ပြီ။ငါဒေါ်ခင်ပြူနဲ့တွေ့မှဖြစ်မယ်။ငါဒေါ်ခင်ပြူနဲ့စကားပြောကြည့်ရမယ်။အမလီကောင်းလိုက်တာ။နိုင်ချက်ကြွေတဲ့နိုးစဲခေါက်ကြယ်လေးစားချင်နေတာကြားပြီ။အခုမှပဲစားရတော့တယ်။
ရတာရှိလိုက်တာပြောမနေပါနဲ့လာရအိမ်သားတွေအားလုံးစဖို့အတွက်မနေ့စစောထားပြီးတော့နိုးစိမ့်ခေါက်စဲလေးချက်ထားလိုက်ပါတယ်ကိုကြီးကအုံနှုတ်ထက်နိုးစိမ့်နဲ့ချက်တာကိုပိုကြိုက်တာမလို့ကိုကြီးအကြိုက်မပြည့်မကျဲလေးချက်ပေးထားလိုက်ပါတယ်မမနွေရဲ့ချီချူးစကားကိုကြားတော့အန်ဒီဇာနှကန်းလေးကိုခါဟဖွင့်ပြီးပြုံးလိုက်ပါတယ်မမနွေမနေ့ကယူလာတဲ့အမဲစပြုတ်လေးကအရန်တောက်လို့ကောင်းတယ်သိလားအန်ဒီနဲ့ချက်ပေးလိုက်တာဆိုကျေးဇူးတင်ပါတယ်လို့ပြောပေးပါအောင်နော်အင်မအင်မပြောလိုက်ပါမယ်မိမေကတော်ရုံတယုံဆိုချက်ပေးတာမဟုတ်ဘူးနော်လာရသူချစ်တော်မလို့ချက်ပေးလိုက်တာဟင်ဒါဆိုလှရကန်တွရှင်ကြီးပေါ့လေဒါပေါ့ဒါပေါ့မမီနဲ့ကိုတို့အမတို့ကျွန်တော်ပြောပြရရှိပါတယ်ကောင်းဝနာပိုင်ပြောမယ့်စကားကိုမမီပါဝင်အိမ်သူအိမ်သားတွေအားလုံးကစိတ်ဝင်တစားနားဆွနေကြပါတယ်နောက်လာတယ်မှာကျွန်တော်နဲ့လိုက်စင်ကာပူမှာသွားနေဖို့စီစဉ်ထားတယ်။ယုတ်တရက်ပြောလိုက်တဲ့ကာဝနာပိုင်ရဲ့စကားကြောင့်အားလုံးကအံ့ဩသွားကြပါတယ်။ယုတ်တရက်ကြည့်ပါလားသား။ဘလို့ဖြစ်တာလဲ။ဒီကိစ္စကိုရင်ကလေးကကျွန်တော်စီစဉ်ထားတာပါ။အဲ့ဒီမှာကုမ္ပဏီရုံးကတစ်ခုဖွင့်မယ်လို့ကျွန်တော်ပြောမှုရယ်လေ။တကယ်တမ်းမှန်းထားတာကနောက်နေ့လောက်မှပါ။ဒါပေမဲ့အခုလက်ရှိအခြေအနေတခုကြောင့်အမြဲလေးစီစဉ်လိုက်ရတာ။လက်ရှိအခြေအနေဆိုတာဘာလို့ဆိုလိုတာလဲသား။ဒါကတော့အားလုံးသိကြမယ်လို့ထင်ပါတယ်။ကျွန်တော်တို့အိမ်တော်ကြီးမှာပြဿနာဖြစ်နေတဲ့အဓိကအကြောင်းရင်းနိုင်ရမိသားစုကြောင့်ပေါ့။အပြီးနေမှာတော့မဟုတ်ပါဘူးမမီ။မမီသဘောပေါက်ပြီသား။တားတော့ဆုံးပြတ်တာမှန်ပါတယ်။တားကိုမခွဲနိုင်ပေမဲ့လည်းမမီမတားတော့ပါဘူး။တားရဲ့ဆုံးပြတ်ချက်တိုင်းလိုက်ပြီတဲ့။အန်တင်ဆာကိုလည်းမမီကျေးဇူးတင်တယ်။မဟုတ်တာပဲမမီရဲ့။အားရကျေးဇူးတင်ရမှာပါ။တားကိုလက်မချော့ပဲအမြဲတမ်းဆွဲထားပေးတဲ့အတွက်ကိုကြီးနဲ့ဟောဒီမိသားစုကြီးကိုအာရပို့ပြီးတော့ကျေးဇူးတင်ရပါတယ်။သားတို့ကဟိုမှာဘယ်လောက်ကြာမှလဲသား။ဂျုံကိစ္စဖန်ညာနေဆိုတော့၃နှစ်လောက်တော့ကြာမယ်ထင်တယ်။မမလိုက်မမလိုက်။မိသားစုတွေစကားပြောနေကြစင်မှာခြံစောင်းမောင်ဖြူကမိဖို့ခန်းထဲကိုဝင်လာပါတယ်။မောင်ဖြူဘာဖြစ်လာလဲ။ဟိုဟိုလေးဟဲ့ကောင်ပြောမယ်ဟာပြော။ဘာမလို့ဒီလောက်ထင်နေရလဲ။အထစ်တဲ့ငေါငေါပြောနေတဲ့မောင်ဖြုတ်ကိုကောင်းဝနာပိုင်ကစိတ်မစီတော့ပါဟိုဟိုတခါလေးငါတောင်းကျမ်းသွားတဲ့ဦးလေးကြီးကထက်ရောက်လာလို့မောင်ဖြုတ်ရဲ့စကားကိုကြားတော့အန်ဒီဇာခေါင်းတမန်းနဲ့ကြီးသွားခဲ့ပါတယ်ဂျေးမှာလာတောင်းကျမ်းဘူးလားဆိုလို့အဖေတယောက်သာရှိပါတယ်တွေးရင်းနဲ့လှိုင်းတဲ့သားတယောက်ခရာကနေထားရလိုက်ပါတယ်လိုင်းအထနဲ့ဟိုင်းနေကဲရှင်အဲ့ဟိုပြတ်ထန်ခိုင်းလိုက်ပြီးရဲ့နောက်ကောင်းဝနာပိုင်ရမောင်ဖြိုးနဲ့တူမိဖို့ခန်းထဲကနေထွက်သွားလိုက်ပါတယ်အေးပြဿနာကတော့ဆက်လာပြီထင်တယ်မမီယာမကြည်လင်တဲ့တန်တယ်ပြောလိုက်ရင်စပွဲဝိုင်းကနေထားသွားခဲ့ပါတယ်အန်ဒီဇာတယောက်ထိုင်းနေတော့လေစိတ်မအေးနိုင်ခဲ့ပါကိုကြီးနဲ့ဖေပြဿနာတက်မှာကိုစွန့်ရင်ပူပန်နေရင်းနဲ့ဖင်တကြွတာဖြစ်လို့နေပါတယ်လိုင်းစိတ်ကိုအေးအေးထားပါမောင်လေးသူ့ဟာသူဖြည့်ဆင်းနိုင်မှာပါဟုတ်ပါတယ်ညီမလေးရေမနာဖြည့်ဆင်းနိုင်ပါပါအကိုစီယာနဲ့မမနွေတို့ဟာအပင်စကားပြောနေတော့လေတပည့်ချောင်ကိုသိနေတာမလို့အိုင်မလို့မှစိတ်မအေးနိုင်ပါဦးလေးဘာကိစ္စရှိလို့လဲခြံဝါမှာရက်နေတဲ့ဥဖိုးချောင်ကိုမေးလိုက်ခြင်းဖြစ်ပါတယ်ဟာငါသမီးကိုခေါ်ခိုင်းတာငါငွေသမက်လျာကိုယ်တိုင်ရောက်လာပါလားထုံးစံတိုင်းမိုးလင်းတာနဲ့ရက်နေမျက်နှာတက်လာတဲ့ဥဖိုးချောင်တရားကစက်ဟားလိုက်တာနဲ့တပြိုင်နက်ထင်ပါပဲအရင်နဲ့ကထထောင်ထလုံနေပါတယ်ဥဖိုးကျော်စီကလွင့်ပြက်လာတဲ့အရင်နဲ့ကိုမနှိမ့်မြို့တယ်မူရနဲ့ကောင်းဝနာပိုင်ကနှာခေါင်းတစ်ချက်ချုံလိုက်ပါတယ်အမေငါငွေသမက်တစ်ထည်သားလေးဟာအရင်ကျန်းတယ်ကိုမခံနိုင်ဘူးပေါ့ဇီဝဝေတန်နဲ့ပြောလာတဲ့ဥဖိုးကျော်အားမျက်မှောင်ကြောက်ခါကြည့်လိုက်ပါတယ်ဦးလေးနိုင်ရင်ကိစ္စကိုပြောပါဟာမင်းရလေအဖေအိမ်ထဲဝင်ပါအောင်ဘာလေးစားပါညာလေးစားပါဆိုပြီးအဲ့လိုလေးပြောပါလားကွာမင်းဟာကသတိဆန်လာကြီးလားကွာစစောစစီကြက်တည်းမရှိဘူးငါဆက်ရှိနိုင်ဆံကိုလာပြီးဆန်းတက်နေတယ်လို့ပဲလှိုင်းနဲ့တွေ့ခိုင်းရင်လှိုင်းစင်းညင်မှမလို့သာလာတွေ့ရတာကြက်တည်းတကယ်မရှိတာပဲကဲကဲထားပါထားပါအဖေလာရင်ကိစ္စကတော့လေအဖေမိမခင်ပြူလေအမိုက်မဲလေးမတော်တဆလှုပ်လိုက်မိတဲ့အမှားကြောင့်သမီးလိုက်ကိုဝင်ပြတ်ချခဲ့တဲ့ကိစ္စကို
ခင်ဖြူလေးကိုစားလာတောင်းမှန်တာကိုဝင်ပြတဲ့ကိစ္စကိုအစဖော်ပြီးတော့ပြောလိုက်တာမလို့ကောင်းဝင်းနာပိုင်မျက်နှာကပို့ပြီးတော့တင်းမာသွားပါတယ်ဖြစ်ပြီးချိန်တုန်းကတယောက်မှရေးရောင်တော့မမြင်ရပါပဲအခုချိန်မှာနှမ်းလာဖြူနေတဲ့ရောက်ကတိဖြစ်သူကိုစိတ်แทစီးတဲ့အတိုင်းသာဆိုရင်ဆွဲထိုးနေပြီလောက်ပါတယ်နိုင်ပေဖြစ်နေတာမလို့စိတ်ကုန်မနဲ့ထိန်းချုပ်ထားလိုက်ရပါတယ်အင်းအဲ့ဒါပဲမလားတော်လေကုမ္ပဏီသွားရအောင်ပါမလို့ခုလေးလည်းပြန်တော့ပါနေအောင်လေဒီတိုင်းပြန်လို့တော့ဘယ်ဖြစ်မလဲကွာအရင်ကိစ္စကတခုတည်းမဟုတ်ဘူးဟုတ်ကောင်းဝနာပိုင်းတောင်လှိုင်းမျက်နှာကြောင့်မရှိချင်တဲ့စိတ်ကိုဆွဲဆန့်ထားလိုက်ရပါတယ်အခုခင်မျိုးလေးရဲ့အမှားတွေတောင်းမှမီးပြီဆိုတော့မင်းတို့နဲ့အဖေတို့ချက်မှာဘာပြဿနာမှမရှိတော့ဘူးနော်ဟုတ်တယ်နော်အင်းပြဿနာမရှိတော့အားနာကြလည်းမလိုတော့ဘူးညနာပူစရာကိစ္စလည်းမရှိတော့ဘူးကွာဒီတော့အဖေလိုချင်တာကိုအဖေလွတ်လွတ်လပ်လပ်တောင်းလို့ရပြီဟုတ်တယ်ဟုတ်နောက်ဆုံးတော့ဒီဘူးတော်ကိုပဲစစိုက်မြမြရောက်လာခဲ့ပြန်ပါတယ်ပတ်စံတောင်းလို့လားဟာငါငွေသမကကုမ္ပဏီပိုင်ရှင်ဖြစ်တာလည်းမပြောနဲ့ချက်ဆိုငကော့ကမီးတောက်ပြီသဘောပေါက်လေသွားပဲကွာငါရက်ကွက်ထရာချက်ဆိုဖိုက်ပဲတီးတဲ့ကောင်လေးနဲ့မြားကွာပါဟေးငါသမီးလိုက်တင်စားတော့နေရွေးတော်တယ်မမိုးရိုးရိုးနဲ့အိဗယ်မရှိတဲ့ဇကားတွေကိုရေပတ်မဝင်ပြောဆိုနေတဲ့ဥဖို့ချောကိုကြည့်ပြီးတော့စိတ်ပြက်နေပါတယ်။အရကျန်းကိုရေလိုတော့ပြီးဂုံးသိခါမသိမာနာမသိတစ်ချိန်လုံးမူယူနေတဲ့ဒီလိုအဖေမျိုးနဲ့နေထိုင်လာခဲ့ရတဲ့လှိုင်းဘွားကိုတွေ့မိရင်စိတ်မကောင်းဖြစ်ရပြန်ပါတယ်။ဦးလေးတို့ကိုကျွန်တော်တို့ကအိမ်စိတ်ဖြစ်ထောက်ပံ့ငွေပေးထားရလေ။အဲ့ဒီပတ်စံတွေရှိနေသေးတာကိုဘာဖြစ်လို့ထက်ကထက်ကလာတောင်းနေရလဲ။ဦးလေးတို့လှိုင်းကိုအားမနာကြဘူးလား။ဥဖို့ကျော်တယောက်တမတ်ဖြစ်သူကိုမလို့တမာကြီးနဲ့ကြည့်လိုက်ရင်လည်းဘာကွာငါသမီးငါပတ်စံတောင်းတာဘာအာဏာနေရမှာလဲပြောစမ်းပါအောင်ဟာခမရတို့ကတဲပြောမှရမယ်သူတွေပဲခမရသမီးကိုတောင်းတယ်လို့ပြောရအောင်ဒီမှာခမရသမီးဆက်ထားတဲ့ငွေရအကျွေးတရာတော့မရှိဘူးလေခမရတို့တမီသားစုလုံးကိုထောက်ပံ့နေတာကျွန်တော်ကိုယ်တိုင်ဆက်ထားတဲ့ငွေတွေပြဟာမင်းကဒီလိုစကားပြောလို့မဖြစ်ဘူးလေငါသမီးကငါတို့အိမ်ရဲ့တောက်တိုင်။သူအိမ်တော်မကြခင်ကလည်းငါတို့တမီသားစုလုံးကိုခေါင်းရက်ပြီးတော့သူပဲရှာကြွေးလာတာ။အဲ့လိုအိမ်ရဲ့တောက်တိုင်ကိုမင်းရယူသွားမှာတော့သူ့တော်ဝင်ကိုမင်းဆက်ယူရတာမှာပေါ့ကွာ။အိမ်တော်ဦးသိဆိုတဲ့အဖေတယောက်ပြောဆိုနေတဲ့စကားတွေဟာအံ့ဩစရာကောင်းလာပါတယ်။အဖေအမေအသုံးမချလို့ငငယ်ရွယ်နဲ့မိသားစုတော်ဝင်ကိုထမ်းနေရတဲ့တမီကြောင့်ဝင်ကြပြီးတော့ပြောနေတာ။ခမည်းမဆက်ဘူးလားဥဖို့ကျော်။တိုင်ပါကြောင့်မိသားစုတော်ဝင်ကိုထမ်းနေရလေ။ဘာကြောင့်သူ့ရဲ့ငယ်ရွယ်တဲ့အချိန်လွတ်လပ်မှုပျော်ရွှင်မှုတွေကိုစွန့်ပြီးတော့လူကြီးတယောက်လုံးငွေဆန်နေခဲ့ရလေ။ဒါရီအလုံးကအိမ်တော်ဦးစီးဖြစ်တဲ့ခမရအတုံးမကြလို့လေ။ခမရတို့မိဘတွေအတုံးမကြလို့ဗျ။သိရလား။ခမရသာအိမ်တော်ဦးစီးပီးသားခဲ့ရင်ခမရတို့သာမိဘကောင်ပီးသားခဲ့ရင်တိုင်တလောက်ထိပြင်ပန်းခဲ့မှာမဟုတ်ဘူး။ကိုယ့်ကိုယ်လည်းပြည်ညစ်စမ်းပါအောင်ဗျ။ကိုယ်လည်းမိဘသူများလည်းမိဘ။မိဘချင်းတူရင်တောင်မှသူ့သားသမီးဘယ်လိုနေရလဲ။ကိုတာသမီးဘလို့နေရလဲအနေထားချင်းဘလို့ကွာတလဲဒီကွာချမှုတွေကဘာကြောင့်လဲဘသူတွေမှာတာဝန်ရှိတယ်ဆိုတော့ခမရတို့စဉ်းစားမိရလားဟာဒီကောင်ပတ်စံလေးပေးဖို့ရေငါ့ကိုဘာစကားတွေပြောနေမှမသိဘူးငါသမီးကိုခေါ်ပေးစမ်းကွာငါသမီးစီပဲတောင်းမယ်ကောင်းဝမ်းနာပိုင်စကားတွေကိုနောက်မှတော့အတင်မခံပတ်စံတောင်းဖို့သာတွေးနေတဲ့ဥဖိုးချော်ကိုကြည့်ရင်အလွန်စိတ်ပြက်သွားမိပါတယ်ဒီလောက်စီဇိုက်ဆန်လာတဲ့မိသားစုမှာလူဖြစ်လာရတဲ့လှိုင်းဘွားကပိုလို့ပင်စိတ်ပျက်စရာကောင်းလာပါတယ်။ကောင်းဝနာပိုင်ဘွားတခြားလို့ဒီလောက်ထိဇိုက်ဆန်တဲ့လူမျိုးအစိမ့်တစ်ခါမှမတွေ့ဘူးပါ။တွေ့မယ်တွေ့တော့လေကိုချီးရတဲ့မင်းကလေးရဲ့မိဘအဖြစ်တွေ့လိုက်ရပါတယ်။အမတန်မှဆိုးရွားလွန်းတဲ့ရေသက်ဆိုးတစ်ခုပါ။အခြေအနေကိုဘလို့မှမထိနိုင်။ခင်းငင်စိတ်လည်းမရှိတော့တာမလို့အသက်ကိုခပ်ပြင်းစုပြီးชูบี้ได้เลยโกพินิษสารเน่หม่อท้อไล่ไปได้ฮ้าจนอပြောတာอูเลน้าผ่องมาတော့จนแลฉิ่งกုံคันပြီးတော့ဆက်မပြောတော့ဘူးล้าစိန်ထောက်ပတ်ငွေရပေးထားပြီမလို့อูเลတောင်းတဲ့ငွေကိုလည်းจนမပေးနိုင်ဘူးဘာกว่าမင်းอย่าမြားဟေ့อ่ะပတ်ဆက်မပေးမချင်းငါမပြန်ဘူးเนาะပြန်น่ะမပြန်น่ะอูเลကိစ္စလေးနိုင်လဲอูเลကိုထွက်တွေ့มาမဟုတ်ဘူးပြပြသာသာပြောဆိုပြီးရဲ့နောက်အဝနာပိုင်အိမ်ထဲကိုပြောင်းဝင်ဖို့အတွက်ခြေလမ်းတွေပြင်လိုက်ပါတယ်။ဟေ့ရ။ငါသမီးကိုခေါ်ပြီ။အာ
อุปโภคเดียวทอดผงทาบีแต่แม่นักเอาโดนน้องทุยไปดอสาวแก่ยังเนี่ยเอาให้นี่แกบาร์เลยฮิทุกข์ไปพี่รอต้องยันนี่บีไม่พี่ผู้มาตัดทามาพี่ไหมอุปโภคต้องยันนี่ดากูด้าบูด้วยไอ้เลซ่าไอ้เนี่ยก็เลยทับบูให้เป็นไรบาร์เลยพี่ดีบ่าวดีลูกพี่ซีเนี่ยยี่เลยแต่ที่อาการเลยนี่รอมาบีไอ้เลซ่านี่พี่ตามมาพี่เลยไหมตัวเรียนเอาเงินตัวเอาลูกนี่ใช่มามาพี่ไหมเอ็มยังทับบูปีนี้ได้ชิลันดีกูต้องเงินยัดอะไรไปเลยไอ้หน่อเอ็งแกมาสิเดี๋ยวพ่อหน้ากวนเสียกูชาวแลนตัวอะไรไปอันน้าอยากได้ขามาฮัลโหลแม่ยังสกันกับอะไรสิแช่แม่จะต้องงาปีมาดูเดี๋ยวเราต้องยันในรูปอะไรสิโอเคเอ็มยังลีลาแกปีบ้างสิกูรายทั้งสิ่งที่ได้แม่สั่งเลยนี่มาสุราจาวเมื่อได้นายเนสโอมาน้องสาวนี่แล้วกูตาต้องเลยยาบาร์เลยอเพื่อได้นายนักาทีนี้เปลี่ยนได้ช้าไม่สิบาเว็บเบียนตาจะเปลี่ยนน้องไม่พี่ต่อเลยช้าเลยลูเลยพี่ในดามาเลยทีแทบปุ๋ยมาลายย้อนนายโนบามีบาลูสุดต่อเลยนายบอกยาดาเตียนลีไม่สิดามาเลยนายพักกันเลยยาดาจะจังเสบีรอไม่สิดอบาเย่หูพ่อเสบีเดนเอาโทรียาวางงงงานจีไทยบีเช้าว่าก็เพื่อแต่งกูตาหน้าสโลนีบารีเช้ามีงาเพื่อแต่งอารอจานียาเจ้าก๋วยก้าวหน้าไปกูมีนอทันในสาขาทันยากันอีท่าบีตู้หน้ากูเพื่อตัวอะไรบารีเพื่อจะทันดังมามาเลยก๋วยเย่นายบ้ามาเลยทะลุดังแม่เนี่ยได้เลยกว่าก๋วยยาท่านอุปยามีรอดังแม่เจ้าหน้าบ้าชิก้าวหน้าไปสกาวน้ำเลยเดี๋ยวนี้จริงๆเนี่ยดูทะเลบีเหลือไว้ตาลีเนี่ยจิโรนี่ไปเลยแต่กูรายอันพี่ไม่รู้บาเบเน่แล้วมีตาเสียชมไม่เปลี่ยนมือเดียวกูอยากพี่จะเป็นเด็กแค่ไม่ได้แต่เกรงใจรอแต่กูรายก็เลยที่มีตาเสียนายมือพี่ในมือเดียวกูแค่ไหนอยากได้สุรากูยิ่งน้ำไม่เลิกเก็บมีตาสัวแต่เพนเน่กูยิ่งไม่น่ากูจีบีเนี่ยแค่อยากได้ลายพี่กูด้วยมีได้กูยิ่งเสียมันก้าวพี่มีได้ลายกูไปที่เปิดตาไว้ในกูจามาไอ้ยามีซาเป็นพี่เด็กแก่ดาวเอรารีอาลงดีเนี่ยมาไปกอยเตชาติเลยยารีกอยต้องมามาเลยนายเอ๋ยเย่เย่เดียอยู่เวกาท่านเนี่ยจะเอาท่านแม่ไปพายไปเลยกอยเย่เย่เอาเจเจจีเดมาเมื่อสักครู่ยารีเชิงการอ๋อนายด่วนนี่เป็นดาบเจ็บไปเลยทีโลเชโซท่านเนี่ยมาชิดมีอาบูตัวการีอาลงกูไม่เผาท่านนายไปเลยกูรู้ท่านเนี่ยขนาดจะกูกอยยาสานาน่าเล่ไปไหนดีมาเลยไอ้บัวเชื่อสับปูด้วยไอ้เด็กคุยอะไรตัวบ้าไล่บอกกูหลงน้าเล่ไปเดียวด้วยเยซูติมาเลยกูยี่เยซูติมุมลูบ้าอุตังยี่เจ้ากูมาเพ่เนี่ยเพ่จ้าจะให้ลูดีเพ่จ้ากูยี่เนี่ยไล่หนูจะก้าวเบี้ยวในจ้าเสมาชาวว่ากับเพ่เอาให้แต่กูทำแม่จ้าเลยยาบารีเดี๋ยวเดี๋ยวเอาให้หนูยากันเลยแต่ช้าแต่หนูบ้าจ้าเลยยาดามาเลยกูยี่ไอ้บัวกูตาบีชาวว่ากูแทนจีเลยบารีไอ้ฮะกูที่น้องกันเลยไล่ลากไปเลยเช้าว่ากูเล่นจีไล่ดอเย็นนี้เอากับพ่อเจ้ากูสวยนี่ละกูมีไล่ยาไปเลยอุปโภคเดียวเย็นนี้เอาใจเลยมาช่วงไงนี่เนี่ยน้องกันเลยเอาให้เสียส่วนนี่ไปเลยฮิเชื่อหรือเปล่าล่ะตัวขอไล่ใจเลยส่วนยันนี่ลูกมีอ่ะเพื่อนนี่ก็ได้ไล่ดาลามาดีบุตัวพี่ออกมาตัวไหนกูก้าวหน้าไปยังที่เล่นนี่หายเด่นตัวไปเลยไอ้หน้าจอบมาชินเดทันในซากูเลจิไลไปเลยเชื่อเรื่องทันคนไล่ดาวากุยฮึก้องวันน้าไปงาเอออนี่เดจิเนจิไลไปเลยทันคนไล่ดาเฮาละเฮาเด็กกุยซากาโดทันลีกูรันทับปีรอเชื่อมโลบาเวทับปีแม่ทันด้วยชินเล่เพื่อบลูมาดาลุยามาเฮาปูเพื่อชาวทันอาตีซงลีเพื่อด้านในนากาทีนี้ไปชินเด็กกุยกูคงได้ขานะกูเสนอจริงๆนี่จ่าเลยกูยอมมีตาสู้แต่มีบาดเจ็บได้ขามาจ่าเต็มจมูกพี่เรามามีแล้วไอ้เนี่ยมาสินี่ดามามีกูเลยไล่เงี้ยอันหาพี่เราไม่น่าปุ่มมีเลยไล่เย่รู้แบบพี่นี่ว่าสิกูอยากพี่กูกูรันเยสก้าอุปุระยาเลยแต่ไม่เดียวนี่เนี่ยไล่เงี้ยเนี่ยมามาก้าวพี่นี่มากรอก้าวหน้าไปน้าเลยไปเลยถ้าเป็นแม่ตัวโชว์ด้วยเท่าไหร่รู้แล้วไม่เลยไล่ใช่มาปุ่มบ้านเอ็กกูเย่ลุงโซ่ที่เดินทางที่เย็บไปบ่เพื่ออาม่าแกในทั้งวันไม่ได้ดูสิบาร์เลยที่ลุงมาไม่รู้ยังเลยอุไรลายเย็บไปรอต้อนยันในรอมา
အခုလိုလုပ်လိုက်တော့နောက်တစ်ခါလာတောင်းကြရင်လေချုပ်ထဲကိုရောက်မယ်ဆိုတဲ့အသည့်နဲ့တော်ရုံဆိုရင်သူလာရဲမှမဟုတ်တော့ဘူးအဖေတည်းလှုပ်ပေးတယ်လို့ပဲတွေးလိုက်ကြရအောင်ကိုကြီးရယ်ကောင်းပါပြီလှိုင်းရယ်လှိုင်းတနာပါရင်တော့သူ့ဖေကိုသူကိုယ်တိုင်ရဲလက်ထဲကိုအပ်လိုက်တာရင်ထဲကိုဘလောက်တော့မှမကောင်းဖြစ်နေနိုင်မလဲမသိဘူးနွယ်ဖြစ်လေတွေးလို့တော့မတက်ပါဘူးကိုရယ်မမနွယ်ကလှိုင်းတွက်စေမကောင်းနေကြအောင်ကောင်းစရာပိုင်ကိုပြပြနေခြင်းပါအင်းသူကန်ဆိုတာလေသူများနဲ့မတူဘူးနော်မိဘကန်ဆိုတဲ့သူတိုင်းဟာဒီလိုပဲဆင်းဆင်းရဲကြတာလားမသိဘူးတိုင်တင်စားရဲ့ဖြစ်ပျက်တွေကိုကြည့်ပြီးတော့ဒယ်ဒီနဲ့မာမီကိုပို့ပြီးတော့ကျေးဇူးတင်မိတယ်ကိုတို့တွေကိုကကောက်မွန်မွန်နဲ့ပြုစုပြောင်းထောင်ခဲ့ကြတယ်မိဘဆိုတဲ့အမိနာမတိုင်းသူတို့တာဝန်ကိုသူတို့ကျေပွန်ခဲ့ကြတယ်သူတို့ကျေးဇူးတွေကြောင့်သာမဟုတ်ရင်ကိုတို့ဒီလိုပြည့်စုံစုံနေခဲ့ရမှာမဟုတ်ဘူးအင်းဟုတ်တယ်နော်ကိုပြောမှနွယ်လေဖဖေနဲ့မမီရဲ့မေတ္တာတရားတွေကိုပို့ပြီးတော့မြင်လာမိတယ်။ဒါပေါ့နွယ်ရဲ့မိဘဆိုတာသားသမီးတွေရဲ့အရေးပဲ။ကိုယ်တိုင်မိဘဖြစ်တဲ့အခါမှာလေကို့သားသမီးတွေအရင်နဲ့တူတဲ့မိဘဖြစ်ဖို့ကြိုးစားရမယ်နွယ်။ကောင်းစရာပိုင်းရဲ့စကားကြောင့်မမနွယ်မျက်နှာပြတ်သွားခဲ့ပါတယ်။မမနွယ်မျက်နှာမူရပြောင်းလဲသွားတာကိုကောင်းစရာပိုင်းသိချင်းသိလိုက်ပါတယ်။ခလေးမရနိုင်တဲ့မမနွယ်ရဲ့စီမာမိဘဖြစ်ရင်ဆိုတဲ့စကားကိုသွန်လိုက်မိတာမလို့မမနယ်ပေါ်အာနာသားမိပါတယ်။နယ်တို့မှာမိဘဖြစ်ခွင့်ရှိတာမှမဟုတ်တာပဲကိုရယ်။ Sorry ပါနယ်ရယ်။ကိုတတိလွတ်ပြီးတော့ပြောလိုက်မိတယ်။ကိုစကားတွေကိုစိတ်ထဲမထားပါနဲ့နော်။ကြားပါတယ်ကိုရယ်။လူရယ်လို့ဖြစ်လာရင်အိမ်တော်ပြုတ်ပြီးကိုပိုင်မိသားစုကပါလေးတိဆောက်တင်ကြတာသဘာဝပဲလေ။ကိုမှလည်းဒီလိုစိတ်ကူးလေးတွေရှိတင်ပါတယ်။နယ်ရယ်အာနယ်ကြကြောင်ကိုရဲ့စိတ်ကူးတွေကိုအကောင်နဲ့ဖော်မပေးနိုင်တာ။နှစ်တောင်းမှန်ပါတယ်ကိုရဲ့။ဝင်နေနေတဲ့မမနေရဲ့ပခုံးလေးကိုတင်းညက်စွာနဲ့ဆုပ်ကိုင်းလိုက်ပါတယ်။တောင်းမှန်စရာမလိုပါဘူးနှဲ့ရဲ့။ဒီမှာကို့ကိုကြည့်။လောကမှာလေကလေးမယူဘဲနဲ့လွတ်လွတ်လပ်လပ်နဲ့တယောက်နဲ့တယောက်လွှဲထွေးတင်တာမှုတွေ၊တင်တာယူရမှုတွေ၊အချစ်တွေပြင်းတဲ့စိုးတို့ကောင်းမဲ့ရွေးမြကြပေါင်းတဲ့သူတွေ။အဲ့လိုဇနီးမောင်နှံတွေလေအများကြီးရှိတယ်နှဲ့ရဲ့။အဓိကကကိုလိုတယောက်ကိုတယောက်နားလည်မှုစီရင်ရပြီလေ။ကျန်တာဘာမှမလုပ်ဘူး။ကန်တရားကြီးကကို့အတွက်ရင်သွေးလေးကိုမပေးခဲ့ပေမဲ့လေ။အရေးချင်းလဲရှိ။စိတ်သဘောထားလဲကောင်းတယ်။အရင်လဲတော်ပြီးအရင်လဲထက်မြက်တဲ့ဟောဒီဇနီးချော်လေးကိုပေးထားတာပဲကွာ။ကို့အတွက်ကတော့လေ။နွယ်ရှိနေရင်ကိုအရာပြည့်စုံနေပါပြီ။ကောင်းစရာပိုင်းနဲ့မမနယ်တို့ဟာငယ်စဉ်ကတည်းကမိဘချင်းလဲရင်းနေပြီ။ငယ်တငယ်ချင်းကနေချစ်သူဖြစ်ခဲ့ကြတာမလို့။တယောက်ကိုတယောက်ရမ်းချစ်ကြသလိုနားလည်မှုလည်းရှိကြပါတယ်။အမလီဖိုးကြော်ရဲ့နေ့စားငါရှက်လိုက်တာဟဲ့။ကို့သမီးအိမ်သွားတောင်းချက်လို့အချုပ်ထဲကိုရောက်ရတယ်လို့ဒေါ်ဂျီဂျူတယောက်ကပ်ပြပေါ်မှာထိုင်ချလိုက်ရင်ဥဖိုးကြော်ကိုပြောနေချင်းဖြစ်ပါတယ်။အချုပ်ကြနေတဲ့ဥဖိုးကြော်ကိုအာမခံထုတ်ပေးတဲ့သူကတော့ဒေါ်ဂျီဂျူသားဖြစ်ပါတယ်။မောင်နှမဝမ်းကွဲလို့ဆိုတော့လေနေပေါင်းကြမင်းစွာအိမ်ချင်းကလေးကနေကြသူတွေဖြစ်တာမလို့တန်ရောစင်တော့ရှိချပါတယ်။ဥဖိုးကျော်ကလည်းရေးကြောင်ရင်ဒေါခင်ဖြူထက်အမားဖြစ်သူဒေါ်ကျူကျူကိုသာအကူတက်ပါတယ်။ဟုတ်တော့မကျူဒီငမကိုဘယ်ရရှာတွေ့ခဲ့ရလဲ။လေဘူးပေါင်းလို့ဘယ်လင်းလို့လင်းမဲမသိတဲ့ကြောက်ရောက်ကြောက်ကိုတွေးအောင်ရှာနေတာ။ချီးကျူးပါတယ်မကျူရဲ့။ဒေါ်ကျူကျူရဲ့အတန်ကိုကြားလို့အိမ်ထဲကထွက်လာတဲ့ဒေါခင်ဖြူဟာရွေးတယ်လို့ဆောင်းတယ်လို့ဟန်နဲ့ပြောလိုက်ချင်းဖြစ်ပါတယ်။သူပြောစစနဲ့ကွက်ပြစ်မှာဝင်ပြီးထိုင်လိုက်ပါတယ်။အမလီဘယ်ကမှရှာတွေ့လာတာမဟုတ်ပါဘူးဟဲ့အချုပ်ထဲကသွားခေါ်လာရတာဟဲ့ဒေါ်ဂျီဂျူရဲ့အပြောကိုအံ့ဩသလိုဟန်နဲ့ကြည့်လိုက်ပါတယ်ဟမ်အချုပ်ထဲကဟုတ်လားမကျူဟုတ်ပါအေးဟုတ်ပါညီယောက်ကြလေသမီးလိုက်အင်ကိုသွားပြီးတော့ပြဿနာရှာလာတာခြံရှိမှပေါက်ပန်းလေးဆက်အော်ဟိတ်ပြီးတောင်းကြနေလို့အိမ်စီကတက်လိုက်တာလေလေငါပြင်ရှက်လိုက်တာအေးသမီးလိုက်များသူယောက်ျားစီမှာဘလောက်မျက်နှာငရရှာမလဲအာဘာမျက်နှာငရကြလို့လို့လေကျောက်ကတော့မကျင်တတ်ဘူးဘာပဲပြောအဲ့ဒီအိမ်နဲ့ကျုပ်တို့ကလေကမဲကမဲပြောတာပဲကျောက်ကိုဒီလောက်ထိလုံးဖို့မတင်ဘူးလို့ထင်တယ်ဥဖိုးကျော်ခုချိန်ထိမမလျှော့သေးပဲသူသာအမှန်လုံးနေပြန်ပါတယ်အော်နင်တို့ကကမဲကမဲမလို့သူတို့ဘက်ကရဲတိုက်နာကြတော့မလုံးသင့်ဘူးပေါ့လူမှုရေးထောက်ထားရမယ်ပေါ့လေညီတို့ဘက်ကလူမှုရေးမသိပါမသိနဲ့သူတို့အိမ်စီမှာသွားပြီးတော့တောင်းညက်လာကြတော့ကောက်သလားပြောစမ်းမအောင်ဖို့ကြော်ရဲ့ပ
别表示说那边着急就的啊，俺偏都过退下人来收工的吧的。哎，对待所言，俺那咋办？没事不听呢？郭婆子，先俺两个打到他们那对给了，在哪里有个有么事呗？俺那咋俺妈是不是过打到看表的社会上班的？留下开来别的那张，俺那咋俺那特别打马过来，所以你没来张吧？我这个吧，我哈。我刚那边追给他，咦，我追给不好的。他说他没来呀，哎妈没事不报。哈，哎妈说是妈不好。好，他们得不落表了。老跟表演没过，谁没去咱那边撇撇呢？也算过边头打给吧的。呵，这话对的。你老说都白嘛，他们别不听的。姑妈呗，再去吵闹的。这不落一大片米。他那来电啥个都被过上，他们的不是的。俺如这个单要生骗不灭，就算你也灭了。哦，你留着来么骗老包？俺如嘛都过阿哥不要你呀啦，现在他们要干来么上不？以前的他爹干来要咱有哪地的？呵，都看吧呗。看票，你要咋过来？奶奶爸爸太忙哎，阿哥的了，他妹妹还没过到你啦。没走耶。我不知道我要来的没有来了。现在马上来没有来。但是我要来的没有到。哎呀，你呢？白天也在开门路上没有来。都要来了。我都没有来过。你要走了都要被门开门来过。都要走帮了来了。你帮东西让我走那边。都不忘了都在讲没到。这个嘛对哦。就我的爷爷的门票不来嘛呗。在哪儿把我们表情不。什么的那一段下线表报，哥哥，就来很好的两几道。这个阿公表不也拿？老天票爱拿配偶问大开吧的，不罗马表老面拿么家罗的，我家罗没打输的，罗就就来来出来比批吧的。阿妹耶，阿妹，干嘛哦？这代表一年我不晓得来别问哪吧的，他们啥味道比哎呀的我看那妹妹吃嘛？这代也等我再来一大招。老天表掉来，我拉给吧的。还没得得，你哈嘞，拉拉眼了的咋呢？白皮拉边哪嘞？哎呀，这个偏眼说太眼的，表面没来吧的。老天表是有得得，别要拉吧的。哎，那老天表还叫那个文笔老帮你来吧的。没得得，你出干啥？你们偏呢？别老干了，阿爹别闹。这爹爷老干的，这毛石头的眼的，我不叫巴拉吧的。这天马来我一头过改名，一毛得喇叭的，还把别咋嘞？表三我表三，就要咱那个来点给少哩，啊偏要姑妈对比了，就那爷爷姑的都在那干里来一扎，姑爷爷来陪我比了比慢慢丢，就来找路比来了没？阿妹，老包没耶？给包，啊偏要这个的给得到没帮你着？天票，你那个胡搞毛，俺是有多么来噻？这样也变没，刘阿爸没好丢，要家家了，有哪里好了？就这要家家了，都没家了，我谁在买住？你来这都别看票，这街上我怕了么票大嘞？我都没要家就来街上，都没票嘛，俺得下来了，老张嘛，确实搞来了，我跑错了路嘛，俺兄弟也是在那个，突然俺好像搞喇叭的，对面个跑错，俺也到来陪俺来的。你今天来了，俺先让妈偏没消费，阿姑妈来也没呢。这带来别人的压力，希望就下看来吧嘞。爸妈妈没受不了嘞，阿弟别在钱，阿弟别老养那么你阿妈你来着。啊，弟没妈来着。我抱着阿来天涯都过秒比，昨天比我越来吧嘞。老李，老来什么着？老来什么？阿么嘞，看比我老三你的，阿大我老天老话道理。都得过得别喏，找看票，找看票是白的啦。我婆家罗里面偏来是改表内家些嘛，因些个没得米掉，但我家来也白的。你要是老爱认得多家白的，我婆家里头也都过大差来白的。婆娘，你要是老因些个出钱来家白的，咦，找木呀？哎呦，这真的看妈妈拿布的，爱得要了那么了。你要是老爱按我内家白的。多么要过门看看么着？
မင်းလျော့နေခဲ့ကြပါတယ်ဒေါ်ခင်ဖြူကျမကိုမထန်ခိုင်းတော့ဘူးလားဒေါ်မူရရဲ့သတိပေးစကားတန်ကြောင်ဒေါ်ခင်ဖြူသတိပြန်ကတ်သွားပြီနှစ်ယောက်စလုံးကပ်ပြင်ပေါ်ကိုကူးလာကြပါတယ်ထို့နောက်ဒေါ်မူရကိုထိုင်စေပါတယ်သူ့ကိုရဲတိုင်းနာဒေါ်မူရလို့ပြင်ယူစနေတဲ့ဥဖိုးကျော်ကဒေါ်မူရကိုမလို့တမာကြီးနဲ့ကြိလိုက်ပါတယ်စိတ်ထဲမှာရှိတဲ့အတိုင်းသားဆိုရင်ကိုယ်ပိုင်နဲ့ထဲရောက်လာတဲ့ဒေါ်မူရကိုကကောက်ကြီးပညာပေးလိုက်ခြင်းပေမဲ့လေအရှက်မရှိပဲချုပ်ထောင်ထဲကိုမသွားချင်တော့တာကြောင့်လေစိတ်ကိုချုပ်တိလိုက်ရပါတယ်ထို့နောက်ဒေါ်မူရကိုပင်နှုတ်မဆက်တော့ပဲဥဖိုးကျော်ကအပြင်ကိုထထက်သွားခဲ့ပါတယ်မလာစဘူးလာထူလို့ကျောတို့ရဲ့ခမဲခမဲကြီးဟာဒီလိုအနေဆုပ်တဲ့တဲဆုပ်ကိုဘာကြောင့်များကြွားလာရတာပါလဲကြီးသလိုလောင်သလိုနဲ့ပြောလိုက်တဲ့ဒေါ်ခင်မြို့စကားဟန်ကိုကြည့်ပြီးဒေါ်မူရကခါးဟားလေးပြုံးလိုက်ပါတယ်ဒါရင်ကိစ္စကတော့တခြားမဟုတ်ပါဘူးကလေးတွေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ပြောချင်တာရင်းနည်းနည်းရှိလို့ပါကလေးတို့ရဲ့အိမ်တော်ကြီးဆိုတော့သူတို့ကို꽌ရှင်းခိုင်းပြီလို့များလားဒုက္ခပဲဒီလိုတော့မဖြစ်တော့ပါဘူးသူတို့အိမ်တော်ကြီးကဘာဖြစ်နေလို့လဲဘာဖြစ်နေလဲဆိုတော့သူတို့အိမ်တော်ကြီးကအဆင်မပြေကြပါဘူးအဆင်မပြေရတဲ့အကြောင်းရင်းကလည်းသူတို့အချင်းချင်းညှိလို့မရတာမဟုတ်ဘူးသူတို့ချင်းနားလည်မှုမရှိလို့မဟုတ်ဘူးအန်ဒင်စားရဲ့မိသားစုကြောင့်သူတို့အမျက်ရဖြစ်ရတယ်ပြဿနာဖြစ်ရတယ်လေကျမသားလေးအိမ်တော်ကြီးဒီလိုပုံစံဖြစ်နေတာကိုကျမဒီတိုင်းကြည့်မနေနိုင်ဘူးဒေါ်မူရပြောချင်တယ်ဆိုလိုရင်းကိုဒေါ်ခင်ဖြူနားမလည်နိုင်ပါတောင်စစီမျက်လုံးနေနဲ့ပြန်ကြည့်ရင်နဲ့မေးလိုက်ပြန်ပါတယ်အလိုတော့ကျောက်တို့ကဘာလုံးမိလို့သူတို့အဆင်မပြေတာကျောက်တို့ကြောင့်ဖြစ်ရတာလဲကျောက်တို့နဲ့အတူနေရလဲမဟုတ်ဘူးနော်ဘာလို့တည်းဆိုတာကိုယ့်ကိုယ်သိကြမှာပါလားစင်လားစင်ထောက်ပံ့ငွေကိုတောင်းစရာမလိုအောင်ဖြည့်ဆည်းပေးနေရတဲ့အိမ်ကိုအဖေရတမျိုးအမေကတမျိုးညီမတွေရတဖုံခြောက်ပေါက်မတက်လာပြီးတော့ပတ်ဆက်တောင်းနေကြတာကျမတို့အလုံးသိတယ်ဒေါခင်ဖြူဒါတွေကိုကျမတင်မဟုတ်ဘူးအိမ်မှာရှိတဲ့သူတွေအကုန်လုံးသိတယ်ဒီလိုသိကြလို့လေအိုင်နေစာမှာနှစ်ဖက်တိုင်းဝိုင်းကြမှာဘဲလော်ကြစားညက်တယ်လို့အနေကျနေရတာရောရှင်တို့သိကြရဲ့လားဒါပြန်ပြီတယောက်ဒီမဲ့တော်မူရလိုင်တင်သားဆိုတာကျုပ်တို့အကူရတဲ့တမီးတော်သူအိမ်တော်မကြခင်ကတည်းကကျုပ်တို့တမီးသားစုလုံးဟာသူ့ဝင်ငွေနဲ့ပဲရည်တည်နေခဲ့တာသူ့စီကပဲပတ်စံတောင်းသုံးတာအဲ့လိုတမီးသားစုလုံးကအကူနေရတဲ့သူကိုရှင့်သားကယူထားမှတော့ဘယ်တော့တော့လဲပြန်ပေးဆက်ရမှာပဲလေဟုတ်ပါတယ်ဒါကြောင့်လဲကျမတို့ဘက်ကလက်စင်ထောက်ပံ့ငွေပေးနေတာပေါ့လက်စင်ထောက်ပံ့ငွေဆိုတာလေတိုင်တင်သားစားခဲ့တဲ့ဝင်ငွေထက်အများကြီးပိုမှာပါအပေမဲ့ရှင်တို့ဘက်ကရလေလူလေဖြစ်လာတယ်။ရှင်တို့ချွေးတဲ့စာတပြားတစ်ချက်မှမပါဘဲနဲ့အချိန်ရှိတိုင်းလာတောင်းနေတော့ကျမတို့ကလက်မခံနိုင်ဘူး။ပြီးတော့ပြောရပါအောင်မယ်။အရင်ကလည်းလှန်တင်သားတယောက်ထဲရဲ့ဝင်ငွေနဲ့တိန်လုံးကစားကြတာဆိုတော့ဒီအိမ်မှာလှန်တင်သားတယောက်တည်းခြေလက်ပါလား။ဒေါ်မူရရဲ့အပြောကြောင့်ဒေါ်ခင်ဖြူဟာဒေါသထွက်တိုက်ကိုရောက်ရှိသွားပါတယ်။ဘာ?ရှင်စကားပြောတာရိုင်းလာကြီးလား?ကျောင်းအိမ်ပေါ်လာပြီးတော့ကျွတ်တို့စော်ကားနေရလားဒေါသအထမစောပါနဲ့မခင်ပြူကျမမေးတဲ့မေးခွန်းကိုတေချာစဉ်းစားကြည့်စမ်းပါဦးအဖေရောမေရောခြေကောင်းလက်ကောင်းတသက်မမကြီးရှိနေပါလိမ့်ရဲ့ခေါင်းမဈေးပန်းရက်ပြီးတော့ရှာကျေးခဲ့တဲ့လှန်တင်စားရဲ့နေရာကိုရောခဏလေးလာဝင်ကြည့်လိုက်ပါဦးလားကိုယ့်ကိုမိဘလို့သတ်မှတ်ထားတယ်ဆိုရင်သားသမီးအပေါ်မှာဒီလိုအနိုင်ယဉ်မှုမျိုးတွေမလုပ်ရဘူးမခင်ပြူရဲ့သားသမီးကိုလူပြစ်တယ်ဆိုရင်လာမွေးပေးထားပြီးတော့သူ့ဘဝတခြားလုံးဆင်းရဲကိုဆင်းရဲနေတော့ကရရဲ့ရိုက်ချက်တွေကိုတယောက်တည်းခါးစီခိုင်ခိုင်နေတဲ့သူတွေကမိဘမဟုတ်ဘူးမခင်ဖြူဒီလိုလူတွေကိုမိဘလို့မခေါ်ထိုက်ဘူးဒေါ်မူရရဲ့စကားတွေကိုနားထောင်ရင်ကောင်းဝနာပိုင်ပြောလိုက်တဲ့စကားတွေကိုပါပြန်လဲကြားအောင်လာခဲ့ပါတယ်အိုးကျောက်တူကအခုဘာလုပ်နေလို့လဲအန်နေစားရဲ့အပေါ်မှာရောဘာများလုပ်နေလို့လဲဒီမဲပတ်စံလေးမစိုးစလောက်ပေးရတာကိုအရေးကြီးခွင့်ချက်လုပ်ပြီးတော့တရားလာချမနေပါနဲ့အဲ့ဒီစားလဲသူ့ဟာသူကျင်းနေလို့ကျုပ်တို့တသက်လုံးရှာဖွေကျင်းမွေးလာတာရှင်နဲ့ဘာမှမဆိုင်ဘူးကျင်းနေလို့လောက်တာလားမလွဲတာမချောင်တာလို့လုံးနေရတာလားဆိုတာကွကွပြပြရောရှင်တို့သိကြရဲ့လားချစ်ယောက်ျားကိုရဲစခဲတိုင်တာဘာတူလဲရှင်သိလားအဲ့ဒီစားကိုတိုင်ပဲလေသူ့ဖေကိုဖမ်းဖို့အတွက်ရဲကိုတိုင်လိုက်တာဘလို့ဒေါ်မူရရဲ့စကားကိုမျိုးကြည့်တဲ့ဟန်နဲ့ပြန်ကြည့်လိုက်ပါတယ်ဟုတ်တယ်
Tahu cincin apa? Di kalian sedih mah? Miba ini betul betul najis sedih ya. Belau di dalam bintang ni melesura. Biar mian ada cemaru dong mah? Kamu lu ya balik cing. Tapi dia kau kupeu kurang yeskan posa dah melesura. Doyong doyong najis jalan ni lor. Belau ni ni ayam juga macam itu. Cina biasa lor mew. Tu dia ni dah wenye kau yang kere song lor. Aku cemah tua di dah wenye kani. Biar tu cini bi. Yang pemain ni bi sura. Cina tiga minyak la. Jemali, sekarang hanya sahul orang tua macam kamu. Tua macam apa kali? Cawan yang siapa ni? Tua mahu je mesti sahul mahu pe. Tua yang nak tahu yang kau macam itu. Jemah tua macam kau lah. Lu sura, sendal siapa nak kamu? Sendal sura, wujud biasa orang cakap jom sura mahu pe. Tua kau bapa mian dah dah tu dia. Lulu jenis samu, kau jenis samu siapa? Dari ubi orang apa? Jemah dah hanya sahut apa jangan dia ubi orang ah. Tuh yang nak jago lagi dia kama. Tuh mesti dah suai dia kau betul aku. Jemah tu gaya ni. Dah jangan hanya sama ni. Di luar jam ubi orang mesti tinggal. Tapi mesti tuh macam apa? Apa nak kau buli? Tuh orang gue jemah biasa ubi mesti. Sejak senang si dia tu dia sura. Jemah ti lah biar nama. Jemah tuh lekai ni lah ni. Jemah dah lagi dua bawa. Tuda tu mesti tu ni ada dua pihak mesu. Tuda ini orang iya. Di sini orang memang mahal pun. Di luar jemah biasa nak kali. Anak zah bawa macam ada apa zah? Miba sura. Tada mesti ada yang dikubah macam itu. Kau jemah di luar sekali lah biasa sura. Jemah dah dua. Jemah dah lagi tiada yang bawa. Di luar di ni ada tu jemah lah biasa ni lah. Macam kita tuda lesen ke bukan orang mahal sura. Jemaah di luar mula lama belok le, di luar ya balik. Tapi mereka mula dua sesi makan lalu, jemaah lama belok apa? Balik belok berpipi. Lu dia ada mida tu sura, yang lain ada yang mahal. Tung nadi jenai tu makan belok ina, tu yang ni malo. Mida tu sura kasi ni mabeli, mienya cinta ni mabeli. Tu rumah tua ni lima, sesi macam ni siapa nengel lapu ya balik lo. Nampak mida asuh sembuh beli pita teh jenuh ba. Di luar asuh ini, turun relas seilai ini dalu ya bi bo. Aje mida surat jauh kebime. Lewa pialo meyara ram hau bau mak kembiu. Yang leh jenah sedar sih ini, pamasuk pi bari. Di cengah sabi robi bi ini, miba deh mak kembiu. Tapi ilai ni aduh jenah tapi ngah hidup bi bi. Mak kembiu lonai mem hau lain. Mak kembiu yang lek lego di nyasa ne sokan bi. Tomu ya biar lagi barai. Tomu ya yang sekarang itu nak tanya ni. Anak zah bapa nak juga mendarui. Pini biar sok mendarui ko biar demi ini. Jauhkan biar yang mewong kali. Anak zah ada yang lain barai. Tapi tu dia mimi yang memang nak ko kawal cabi. Ko teh sabang biasa ni cabi lo. Siapa selalu ni yang ko tu korang yang labi. Nau yang di bawah biar ni dia tomu ya ko cibi. Tapi mimi bapa. Atuh tapi yang lain bapa. Mungkin dia ni nanti jadi kamera kau berjaya. Nanti berjaya masih kau pura kau punya dua ini. Lawan saya yang lebih baik. Keh, cuma lepas dia sihat lepas ibu sura, kau mesti bawa. Tapi dia tak berpihak. Macam itu kau solo naik melu. Cuma yang lain ni bawa. Lepas solo ini mah terak ke deh. Lepas mana rezau. Jadi buka tamu yang sekarang ni. Lepas aku yang membiar lu rezau ni. Di jalan ni bapa ni demi esok aku, lembian hilai balik. Kau mau apa? Tomu ya aku jadi dengan kasih jen dole, tak kau macam lapa. Orang tak tanya kau apa yang kau nyamian ni dole. Dalam mana ni ada sekar, hendak lalu ni balik. Oh, dah ni le? Okay, biar apa kau biar. Tapi lu ha, biar sekar buku tak jaman le. Mau apa yang mila ni dok biar. Biar mula jadi lepas ni. Nampaklah lemah tua zaman mama kembali. Oh, ini. Dok kembali nak kah ni terus mabiat dale. Dok kembali yang tuan sekut tua muka, jadi lepas ni. Tetapi orang suara kiri dia sekut. Jangan biar lepas sura mabiat ni mah. Dok kembali dia cenderung keluar mesura kau. Tua muka kau sah nak lepas bawa bawa ni. Belum mabiat ni pasi. Dok kembali si mah. Belum lepas si darah kau.
ောင်းတဲ့ຢາတစ်ခုပါခင်ဖြူရေခင်ဖြူမနက်ခင်းနေရောင်ကြီးပြောတာအချိန်ဖြစ်တာမလို့အိမ်မှာရှိတဲ့လူတွေအကုန်လုံးကအိမ်မောကျနေစေဖြစ်ပါတယ်အိမ်ကြီးကအဆက်မပြတ်ဩနေတဲ့တန်ကြောင်ဒေါ်ခင်ဖြူအိမ်ຢາတဲ့ကနေနိုးလာခဲ့ပါတယ်ညလုံးတွေကိုကြိုးစားဖွင့်ပြီးအိမ်ຢາကနေဖြင်းညစာအာယူကထားလိုက်ပါတယ်ထို့နောက်ဖျော်ပြဲဖြစ်နေတဲ့သမင်းဆွေတွေကိုလက်လက်တက်ပြီးရစ်ပတ်ထုံးလိုက်ရင်းနဲ့အိမ်စီကိုထွက်လာခဲ့ပါတယ်ဟင်ဒေါ်တိုးပါလားမနက်စောစောစီဘာတွေရေးကြည့်လို့ဒီလောက်တော့မှအောနေရတော့အိမ်ရှိမှရက်နေတဲ့ရက်ဆိုင်ပိုင်းစီဒေါ်တိုးကိုမြင်ပြီးမေးလိုက်ချင်းဖြစ်ပါတယ်ဒေါ်တိုးရဲ့ပုံစံကိုကြည့်ရသည်မှာပုံမှန်တော့မဟုတ်ပါအမောတကောနဲ့အသက်ကိုပင်လူရဲ့ရှုနေပါတယ်အရေးကြီးတယ်အေးညီညီအမလေးပြေးလိုက်ရတာမောလိုက်တာအေးဒေါ်တိုးရဲ့ဘာကြောင့်ပြောမှာမလို့ဒီလောက်တော့မှရေတကြီးပြေးလာပြီးတော့ပြောရတာလေဘာလဲကျုပ်ထီပေါက်လို့လားကျုပ်ထီလည်းမထုတ်ပါဘူးတော့အေးကျုပ်သမီးတွေမြောက်ထူထလာတော့မသိဘူးဟမောရရဲ့ထဲထီယာမီယာတွေပြောမနေစမ်းပါနဲ့အေးညီညီယောက်ျားဖိုးကျော်လေအေးကိုဖိုးကျော်ကိုဖိုးကျော်ကဘာဖြစ်လို့လဲညာဖဲဝိုင်းကအပြင်မှာငါဆိုင်မှာတရားလုံးထိုင်တော့နေတာပုံမှန်တဲ့တောင်းနေကြမလို့ငါလည်းပြစ်ထားခဲ့လိုက်တယ်ဟဲ့အခုမနဲ့ဆိုင်ဝင်ဖို့ပြင်းနေတော့မှသူအိတ်နေတဲ့နေရာကဆိုင်ဝင်ဝါကြီးမှမလို့နေရာရှိဖို့ပြောတာအဲ့ဒါလေဘလုံးမခေါ်လို့မရတော့ဘူးနှာခေါင်းနဲ့နားကိုဆန်းကြည့်တော့လေညီယောက်ျားလေအသက်မရှိတော့ဘူးခင်ဗျူဘာဖះဖះဒေါ်ခင်ဗျူတယောက်ဒေါ်တို့ရဲ့စကားကိုတကြချင်းရှင်ဘက်ကိုဖိနေပါတယ်တော်ရေးကြည့်ရဲ့စကားအမြန်ပြောပဲနဲ့အဆဆုံးရှိပြနေရသေးလားဒေါ်တို့ရေအမလေးကိုဖိုးကျော်ရေဒေါ်ခင်ပြူတော့ချက်ချင်းပဲမျက်ရည်ဆွဲလဲဖြစ်ပြီးယောက်ျားဖြစ်သူရဲ့နာမည်ကိုအော်ဟစ်ပြီးတော့ဖနှက်တောင်မစည်းနိုင်ပဲအရက်ဆိုင်ကိုပြစ်ထက်သွားလိုက်ပါတယ်အမလေးကိုဖိုးကျော်ရေရှင်စီရတော့တေးတာတော့မှရက်ဆိုင်မှာတည်သွားတယ်ပေါ့လေရှစ်ဆန္ဒလေးကိုအပြည့်ဖြည့်သွားခဲ့တယ်ပေါ့အမလေးအတ္တသမိုင်းသမီးရည်နဲ့ကြုတ်ကိုဆိတ်ချလက်ချထားသွားပြီပေါ့လေဟုတ်လားဒေါ်ခင်ဖြူတောင်အသက်မဲ့နေတဲ့ကိုဖိုးကျော်ရဲ့ခန္ဓာကိုယ်ကိုပြုတ်ဖက်ပြီးအော်ဟင့်ငိုယူနေပါတယ်ဒေါ်ခင်ဖြူကအောင်းငိုနေတော့လေရက်ွက်ထရဒေါ်ခင်ဖြူတို့မိသားစုရဲ့ကိုတီးကြပြီဖြစ်တာမလို့ဘယုနာတတ်မဲ့သူမရှိပါအမလီအသက်စီတုံးကလည်းပြူးဆိုင်ခဲ့တာမဟုတ်ပဲစိတ်ရည်လည်ထားသားပြီလားဆိုပြီးတော့တန်းတားနေသေးတယ်မခင်ဖြူကလေတော်တော်အားချောင်းနေနော်ဟဲ့တူတူပြောစမ်းပါဟဲ့တို့ကြကြသွားမှဖြင့်သူ့ကြောင့်သိတယ်မဟုတ်လားထိုကဲ့သို့ဒီလိုစကားပြောတဲ့နေကလည်းထွက်ပေါ်လာပါတယ်ဥဖို့ကျော်တင်ဆုံးကြခြင်းကြောင့်ရက်ွက်ထဲမှာရှိတဲ့လူတွေဟာဒေါ်တိုးရဲ့ဆိုင်မှာဝိုင်းအောင်နေကြပါတယ်ခင်ဖြူညီငုံနေလို့မဖြစ်တော့ဘူးတော့ဖိုးချော်နိုင်ရတဲ့လောက်ကြချီတာလုပ်ရမယ်ဒေါ်ကျူနဲ့အတူကကဲနဲ့တဲတဲတို့လည်းရောက်လာကြပါတယ်ကကဲနဲ့တဲတဲတို့ကမျက်ရည်တွေဆုပ်ချက်ပြီးဥဖို့ကျော်ရဲ့နားကိုရောက်သွားကြပါတယ်ဘလိုဝင်တောင်းဝင်မကြေဖြစ်နေပါစေအဖေးဆိုတဲ့အသည့်တစ်ခုတည်းမျက်ရည်ကျခြင်းပါဖိုးကျော်ရေနေရတော့ခီးတစ်ခုပြီးဆုံးလို့နောက်ထပ်ခီးသေးတစ်ခုကိုအစော်ဆုံးထွက်ခွာသွားပြီပေါ့ကကောင်းသွားပါဖိုးကျော်ရေနောက်ထပ်သွားမယ့်နေ့ရက်ခီးသေးတစ်ခုမှာလူသားတယောက်ဖြစ်ဆက်ပြီးတော့ရှင်သန်ရမယ်ဆိုရင်တန်မိုးရှိပြီးလူပိသားရဲ့လူတယောက်ဖြစ်ရှင်သန်သွားပါဖိုးကျော်ရေအသက်မရှိတော့တဲ့မောင်ဖြစ်သူဖိုးကျော်ကိုကြည့်ရင်လည်းစိတ်ထဲကအမှားစကားပါနေမိပါတယ်။ခဏကြာတဲ့အခါမှာနာယေးကူညီမှုတင်းဖွဲ့သားတွေကရောက်လာကြပါတယ်။ဦးဖိုးကျော်ရုပ်လောင်းကိုလူနှစ်ယောက်ကမှတည်ပြီးကားပေါ်ကိုတင်လိုက်ပါတယ်။ထို့နောက်ရေခဲတိုက်ကိုပို့ဆောင်လိုက်ကြပါတယ်။ဒေါ်ခင်ဖြူနဲ့သမီးနှစ်ယောက်ကတော့ဒေါ်တို့ဆိုင်မှာငုံငူကြီးထိုင်နေခဲ့ပါတယ်။ဒေါ်တကျူကတော့နာယေးအတွက်ရက်ွက်သူရက်ွက်သားရင်နဲ့တိုင်ပင်စီစဉ်လို့နေပါတယ်။မမနွေရေမမနွေအခန်းတကာခောက်တန်တဲ့သူထပ်ပေါ်လာတဲ့လှန်တင်စားရဲ့တန်းကြတော့အခန်းတကာကိုဖွင့်ပြီးတော့မမနွေကထွက်လာပါတယ်အမလီတော်သေးတာပေါ့။နိုင်ရမမနွေဂျူဒီသွားပြီလို့ထင်းနေတာ။မမနွေကိုမြင်တော့လှန်တင်စားကဝမ်းသာတယ်ပြုံးတယ်ပြုံးလိုက်ပါတယ်။ဂျူဒီကညနေမှလေ။ဒါနဲ့မမနွေကိုပြောစရာရှိလို့လား။ဟင်အင်းဒီမှာမမနွေတို့ကတိုင်ကိုယ်တိုင်ထိုးထားတဲ့ချုံပေါ်ပါလေလက်ထဲမှာအသက်ကိုင်ဆောင်လာတဲ့
သုံးမွေးချုံဘွားလေးကိုမမနယ်စီကိုကမ်းပေးလိုက်ပါတယ်။အနေစားရဲ့လက်ထက်ကသုံးမွေးချုံဘွားလေးကိုမမနယ်ကလှမ်းယူလိုက်ပါတယ်။ဟဲ့လှလိုက်တာ။အိမ်မော်နဲ့ဖြူလေးရောဆက်ထားတာ။အယောင်လေးကလည်းတိတ်လှတာပဲ။ပါတီပွဲတွေသွားရင်တော့ဒါလေးကိုချုံသွားမယ်။ကျေးဇူးတင်ပါတယ်နိုင်ရဲ့။ကျေးဇူးတင်ဖို့မလိုပါဘူးမမနယ်ရဲ့။ဒါနဲ့အဲ့ဒီတထုပ်ကရောဘာလဲ။အနေစားလက်ထက်မှာရှိနေခဲ့တယ်။နောက်ထပ်အထုပ်တစ်ခုကိုမေးလိုက်ခြင်းဖြစ်ပါတယ်။ဩဒါမမီးအတွက်လေ။မမီးကလူကြီးဆိုတော့အရောင်ကိုအညိုစိုးစိုးလေးနဲ့သုံးထားတယ်။နှစ်ထောင်ထိုးရတာဆိုတော့အိုင်တော်ပင်ပန်းနေတော့မှာပဲ။အပင်ပန်းမအောင်မမနေရင်ကိုချစ်တဲ့သူတွေကိုပြင်မဲ့လက်ဆောင်ကိုကိုတိုင်ပြင်ဆင်ရတာပျော်ဖို့ကောင်းပါတယ်မမနေရင်။တိုင်နေစားရဲ့စကားကိုကြတော့မမနေရသဘောကျနှစ်ကြိုက်စွာနဲ့ပြောလိုက်ပါတယ်။ဩဒါနဲ့မမီးဆိုမှပြောရအောင်မယ်။မမီးကလေတိုင်တို့အိမ်ကိုသွားခဲ့သေးတယ်တဲ့။ရှင်။မမနွေရဲ့စကားကိုလိုင်မယုံကြည်နိုင်ဖြစ်လို့နေပါတယ်။မမီးတို့လူကလိုင်တို့ရက်ွက်တဲ့ထီသွားပြီးအမေကိုသွားရတယ်ဆိုတာမယုံနိုင်ကြပါ။ဟုတ်ရဲ့လားမမနွေ။ဟုတ်တယ်လိုင်ရဲ့။သူကိုယ်တိုင်သွားပြီးတော့လိုင်မယုံနားထားကြည့်တာတဲ့။တကယ်တော့မမီးကလေသူ့သားတွေကိုသိချစ်တာ။သူ့သားတွေတည်းဆိုရင်မာနာတွေအတတွေဂုံတိတ်ခါတွေကိုလည်းထက်မစင်းသားတော့ဘူးတနည်းသူပြန်လာတော့မမကိုပြောတယ်သိလားလိုက်မီကစိတ်ပြောင်းသလိုဖြစ်နေပြီတဲ့သူပြောတဲ့စကားတွေနားဝင်သွားလို့မန်းတာနေလေရဲ့လေမမနွေရဲ့စကားကိုကြတော့အိုင်နီစာမျက်ရည်ဝဲလာခဲ့ပါတယ်မမီးလိုမိခင်ဟောက်တော်ရဲ့သားဖြစ်ဝေးဖွားလာတဲ့ကိုကြီးကိုလည်းအားကြမိပါတယ်နိုင်ငယ်စဉ်ခါကလေးကနိုင်မိပါတယ်ရာလှိုင်းတွဲဆိုပြီးစင်တကားမြကောက်ွယ်ပေးခြင်းအမမမရက်ထိပ်ပေးခြင်းမရှိခဲ့ပါတခခုဒုက္ခကြုံလာခဲ့ရင်တော့ကိုဖြစ်ကိုခန်းဆိုပြီးခယူမဆိုင်တတ်ကြပါလိုင်းအမနေပြောတာကြားရလားဟုတ်ကြားပါတယ်မမဒါဆိုလိုင်းမမီးကိုပွားလေးသွားပေးရင်းနဲ့ကျေးဇူးတင်တဲ့ကြောင့်သွားပြောလိုက်အောင်မယ်နော်ကောင်းပါပြီဆင်ကောင်းပါပြီအမနေခန်းစီကနေထထွက်လာလိုက်ပြီးအောက်ထပ်မှာရှိတဲ့မမိခန့်ကိုဆင်းသွားလိုက်ပါတယ်။ဒီဒီဒီဆိုတဲ့တန်တဲ့တူဖုံးမိတန်အားထွက်လာခဲ့ပါတယ်။မမိခန့်စီကိုရောက်တာနဲ့ရုတ်တရက်ဖုံးမိလာတာမလို့ခဏရက်ပြီးလက်ထရဖုံးကိုကြည့်လိုက်ပါတယ်။တဲ့။ဟယ်လိုအမလိုင်းတစ်ဖက်ကတုံ့ပြန်နေတဲ့အတန်ဖြစ်နေတာကြောင့်နိုင်ရင်ထဲမှာပူသွားခဲ့ပါတယ်။တဲ့။ဒီအတန်ကဘာဖြစ်နေရလဲ။အိမ်မှာဘာဖြစ်လို့လဲ။ဆိုရင်တည်းပြန်မေးလိုက်တဲ့လှရင်မေကွန်ကိုတတရာချက်ချင်းပြန်ဖြေလိုက်ပါတယ်အဖေဆုံးမိအမလိုက်ဟင်အရက်ကိုနင်းနေညတောင်းနေတဲ့အဖေတို့အသက်ရှည်သာနေရမယ်ဆိုတဲ့မျှော်လင့်ချက်လည်းမရှိပါသို့ပေမဲ့လည်းရုတ်တရက်ကြားလိုက်ရတာမလို့မယုံနိုင်ခြင်းဖြစ်ရပါတယ်ရှင်ထဲမှာဒင်းကနေဖြစ်သွားတော့လေဒစားဒစားနဲ့ဆုပြီးတော့ဆိုင်ခဲဖြစ်နေတဲ့ခန်းသားချက်တွေကြောင့်လားမသိလှိုင်းမြဝမှာအဖေတို့ဝန်းနဲ့မျက်ရည်တစ်စက်တောင်မတွေ့ရပါဘလို့ဖြစ်တာလဲတဲ့အရက်တော့လွန်ပြီးတော့ဖြစ်တာနေမှာပေါ့ဒီနေ့မနဲ့မိုးမလင်းသေးဘူးချော်တော့အိမ်ကိုအပြေးရောက်လာပြီးတော့သူ့ဆိုင်မှာအဖေရက်တော့ရင်နဲ့တည်နေတဲ့เจ้าကိုလာပြောတော့တာအမလိုင်းအခုရောနိုင်ရွတ်အလုံးစစ်တင်ထားရလားအမေရောဘလို့နေလဲဆဆတီတော့အမေရမ်းကိုတာပေါ့အခုတော့ဒေါ်လေးချစ်တို့နဲ့တူနိုင်ရွတ်ပြင်ဆင်နေတယ်အေးဟုတ်ပြီအမလိုင်းကူပဲထွက်လာခဲ့မယ်ဟုတ်ကဲ့အမလိုင်းရှင်ထဲမှာမကောင်းစားနဲ့ပဲဖုံးကိုချလိုက်ပြီးရင်တော့အမိခန့်ကိုဆက်မသွားတော့ပဲအပေါ်ထက်ကိုပြန်တက်ပြီးအင်းကြီးလဲပြီးပဆက်အိတ်ကိုယူကပြန်ဆင်းလာခဲ့ပါတယ်လိုင်းရေတိစီနဲ့ပြန်သွားမလို့လဲကိုကြီးကအပြင်ကနေပြန်ရောက်လာပါတယ်ကိုကြီးအဖေဆုံးပြီတဲ့ဘလို့ဦးလေးဆုံးသွားပြီဟုတ်လားဟုတ်တယ်ကိုကြီးအဲ့ရအခုတည်းဖုံးဆက်တယ်အဲ့ဒါလှအင်းကိုခဏသွားကျင်တယ်ကိုကြီးကိုကြီးခွင့်ပြုမယ်မဟုတ်လားယင်ခွင့်ပြုပါတယ်လှရဲ့နိုင်ပေတရားလုံးနောက်ဆုံးခရီးကိုအဲ့ရသွားရမှာပေါ့ယင်အိုးကိုကြီးပါတခါလေးလိုက်မယ်ကိုကြီးနဲ့လှတို့အတူဒေါ်ခင်ပြုအင်းကိုထွက်လာခဲ့ကြပါတယ်ခင်ပြုသမီးလှကိုဖိုးကြော်ဆုံးနေကြအောင်ပြောပြပြီလားအပြောရသေးဘူးမကျူကျုပ်သူ့ကိုပြောချင်စိတ်မရှိဘူးကိုဖိုးချာဒီလိုဖြစ်ရတာသူဖြစ်မကင်းဘူးလေ။ဘာဆိုင်လို့လဲခင်ဖြူရဲ့
ဆိုင်နေမကျသူကိုယ်တိုင်သူ့ဖေကိုရဲတိုင်လိုက်တာတဲ့တော့ကြာမွေးရင်မှုမယ်ကျူးရင်ယူမယ်ဒါပေမဲ့တခါမှချုပ်တွေထောင်တွေကြာဖို့တော့မဟုတ်ဘူးသူလုံးလို့အချုပ်ကြရတာဒါကြောင့်တော့ကြာစီစဉ်ရဲပြီးတော့တေးရတာကျုပ်ကတော့လေအဲ့ဒီကောင်မကိုတသက်မကြည့်ဘူးဒေါ်မူရပြောသားတဲ့စကားတွေကိုတော့ခင်ပြောကူးထီနားမလဲသေးပါဘီသားဆိုတာတင်မပြောက်တယ်ဆိုတဲ့စကားဟာတော့မှန်နေမလားပါပဲညီနဲ့တော့ခက်တယ်ခင်ပြူရဲ့ညီယောက်ျားပြစ်ကြတော့ညီရမမြင်ဘူးအမေကျုံအမလန်ကိုဖုံးဆက်လိုက်ပြီနိုင်ရွေးတဲ့ကူညီပေးနေတဲ့သူတွေကိုခမင်းဟင်းချက်တေဖို့ပြင်ဆင်နေကြတာမလို့အင်းချက်ဖို့တက်တော်နေကိုခပ်ပေးနေရင်နဲ့တက်တော်ဖန်ကိုမပြီးရခင်ပြူနာကိုတတဲရောက်လာပါတယ်ဘာမိတတဲနေရအတော်ရှာရှိပါလားနေကိုဘသူကအကြောင်းတခိုင်းလို့လဲပြောဆက်မအောင်သူလည်းအဖေသမီးပဲလေအမေရဲ့ဒီကြောင်တော့တည်တည်နာပေါ့ပြီးတော့အဖေနာရေးအတွက်လိုအပ်တာစီစဉ်ဖို့ငွေလဲလို့ရမလားအမေပါလဲရှိတာမဟုတ်ဘူးလေပြီးရင်သူစီပဲတားယူခိုင်းပါပဲကို။အိုအေးဘာဖြစ်ဖြစ်ဒီကောင်မကငါလုံးဝမကျေနပ်ဘူး။မင်းအမေဟိုမှာအမလိုက်လို့ကားမလား။တိမ်နှုံးလာတဲ့ရကွက်ငယ်လေးထဲမှာကားကောင်းစားကြီးကဝင်လာတာမလို့အားလုံးရဲ့အကြည့်တွေကလှိုင်းတို့ကားစီကိုရောက်နေပါတယ်။ကားပေါ်ကနေကိုကြီးနဲ့တူတိုင်တို့ဆင်းလာကြပါတယ်ဖြူဝဲနုဘက်ပြီးစတိုင်မင်းနဲ့မိခိုးရောင်စတစ်ကော်လန်အင်ဂျီကိုတက်ရက်ဆာနဲ့ဝတ်ဆင်ထားတယ်ကောင်းဝနာပိုင်ကိုကြည့်ရင်လည်းပြောလိုက်ပါတယ်ဟဲ့အနေစားယောက်ျားကချောလိုက်တာနော်အေးနော်တထေးသားဆိုတော့လေကြည့်ပါဦးမင်းသားကြနေတာပဲအမလီဒီလိုသမတ်မျိုးကိုရထားလို့လေဒေါခင်ဖြူကဖရက်နိုင်မြေကြီးမကဖြစ်နေတာနေမှာပေါ့အေးဟုတ်ပါဟုတ်ပါยีโดอ่ะตุ๊ยยอกจาโกเป็นงี้နေจ่าโกอเนซาโกเลยจี้บ่าอ๋อต้ายีกะวินวะซุเปียปิ๊ดช่อไล่ตาเฮยีอ่ะแลเออเนซากะนโกกระเดะอ่ะช่อตาเอโทเก้โตตะหยอกตะบะเวผันเปียวซุเนเยตันนี่กะแลชั่วปอลาบะเดไตโนไอ้เนโกวินละตอเลยดอเกนปิ๊ดอ่ะทายากะนี่มะทาบาดอเลจูอเผ่นายีตั่วบาเมียหลุ่ยะนี่ตีเลยไตบาลุบไปยามะเลยတိုင်တို့လာကိုထွက်ကြိုပေးတဲ့ဒေါ်လေးကြီးကိုမေးလိုက်ချင်းဖြစ်ပါတယ်။မလို့စေတော့မလို့သေးပါဘူးသမီးရဲ့။လက်ကပါ။အဖေကိုချိုးထဲထည့်ပြီးတော့အခုမှလူရှိသူရှိမှသူတော်ကောင်းအောင်ဆောင်ပြနေတာ။အမေအဖေနိုင်ရင်မှနိုင်မင်းနဲ့စကားမများချင်ဘူးနော်။အောင်မေညီရမြစကားများတော့ရောဘာဖြစ်လဲ။ဒေါ်ခင်ပြည့်ရဲ့တန်ခါကျေလောင်စွာထပ်ပေါ်လာပါတယ်။အန်ဒီပြီးခဲ့တာလည်းပြီးပြီအခုကျွန်တော်တို့လာတာဦးလေးရဲ့နောက်ဆုံးခီးအတွက်လိုအပ်တာတွေကိုလုပ်ပေးဖို့လာတာပါဟုတ်ပါတယ်ခင်ပြူရဲ့တခြားသတိတွေလည်းရှိနေတာပဲစိတ်ကိုထိမ့်ချက်ပါပြပြီးခဲ့သမျှကိစ္စတွေရလေသမီးလိုက်ရင်လို့တခုမှမပါပါဘူးအေးမဆိုင်ရမှာမြိုင်းမိနေစမ်းပါနဲ့ဒီဒီဆိုတဲ့တန်တဲ့တူကောင်းဝနာပိုင်ပေါင်းမိအိတ်ထဲကဖုံးမိလာတာကြောင့်ဖုံးအိတ်ကထဲကနေဆွဲယူကြည့်လိုက်ပြီးရဲ့နောက်မှာနိုင်အနာနော်ဟုတ်ကဲ့ကိုကြီးဖုံးပြေဖို့တဲ့အိမ်ဘဝမှာရှိတဲ့ကားတော့ကိုကောင်းဝနာဘန်ကလှမ်းလျှောက်သွားပါတယ်အိုင်တင်စာညီအခုပြန်တော့အမေဘာဖြစ်နေရလဲအမေရဲ့အိမ်မှာကြာမနေပါဘူးအဖေနာရေးအတွက်လိုအပ်တာတွေလုပ်ပေးပြီးရင်တိုင်တို့ပြန်มาပါအခုတော့လှိုင်းတော့မမြင်သလိုနေပြပါအမေရဲ့တိုင်တောင်းမှန်ပါတယ်မလိုဘူးမလိုဘူးညီကအဖေကိုအဖေလို့မမြင်ပဲရန်ဒီလိုမြင်ပြီးတော့ရဲကိုတိုင်လိုက်သေးတာပဲအခုမှနှမ်းလာဖြူမနေနဲ့ညီလေးကိုခေါ်ပြီးတော့ညင်းပြန်တော့ပြန်ပါပါအမေရဲ့အခုအမေစီကိုလာတာမဟုတ်ဘူးနှိုက်ဖေနာရေးအတွက်နှိုင်းလာခဲ့တာပါဘလောက်ဆူဆူပါရဲ့ဖြစ်ဖြစ်အဖေကအဖေပဲမလို့အဖေရဲ့နောက်ဆုံးခရီးအတွက်လာခဲ့တာပါကျေးဇူးပြုပြီးတော့ပြဿနာမရှာပါနဲ့အမေရဲ့တဲ့ပေးပေးမမလည်းကူခွာပေးမယ်ဒေါ်ခင်ဖြူကိုခွန်းတော့ပြန်ပြီးရဲ့နောက်ကျက်တော်လင်းနေတဲ့တသက်ရဲ့ပြီးမှဝင်ထိုင်လိုက်ပြီးရဲ့နောက်ဓာတ်ကိုယူလိုက်ပြီးကျက်တော်ခွာဖို့ပြင်လိုက်ပါတယ်မခင်ဖြူအနေဖြန်ဖုံးကြီးတွေတဲ့အာယုံစုံကပ်ဖို့ဈေးဝယ်ရမယ်လေအဲ့ဒါကျတော်တောက်ဝယ်ပေးရမလားရတယ်ရတယ်ငါတောက်ဝယ်ထားလိုက်မယ်ကဲထိုင်နေစာညီကြတဲ့အတိုင်းပဲအာယုံစုံတက်ဝယ်ရမယ်ငါ့ကိုပတ်စံပေးရတယ်မေဝယ်ရမယ့်စင်သားနှိုင်းကိုပြလိုက်တသက်နဲ့ကဲကိုခေါ်ပြီးတော့တောက်ဝယ်ပေးမယ်
အနေစားကဒီလိုပြောတော့တော်ခင်ဖြူရမကျေနပ်ပါဒါကဘာသဘောလဲထိုင်နေစားညီကငါ့ကိုမယုံတာလားညာတဲ့ဖြူရရင်တော့ဟုတ်တယ်လို့ပဲဖြစ်မယ်အမေငွေရေးကျင်းနဲ့ပတ်သက်ပြီးတော့အမေတို့ပေါ်ထိုင်မယုံကြည့်ဘူးအဲ့ဟာနဲ့ပတ်သက်ပြီးတိတိကျကျကိုင်းတဲ့ပုဂ္ဂိုလ်လေကိုကြီးနဲ့တိုင်မပြီးပြီဒါကြောင့်အမေတို့လူသားတွေကိုစည်ရင်ရေးပေးလိုက်နိုင်ကိုယ်တိုင်ဝယ်ခဲ့ပေးမယ်ဒီကောင်မလူကြားသူကြားနဲ့ငါ့ကိုအဆက်ခွဲနေတာယောက်ျားအကူနဲ့မမနေတဲ့ကောင်မယောက်ျားပတ်စံနဲ့ငါ့ကိုပြန်ပြီးတော့အခမ်းနေတာငါမွေးလို့လူဖြစ်လာတဲ့ဟာမကငါ့ကိုလူပါလာဝနေတယ်ငါပေးထားတဲ့တန်နဲ့လူလုံးနေပြီးတော့နေရမြငါ့ကိုရရဆဆအာဟင်ခင်ဖြူအမလိုက်အမလိုက်ဒေါ်ခင်မျိုးတယောက်တလဲမာနာအချိန်တက်ပြီးဒေါ်သားကိုပြိမအုပ်နိုင်တော့ပဲတသေးလက်ထဲကထားကိုဆဲယူပြီးတော့အနေစာရဲ့ဝမ်းမိုက်တဲ့ကိုနှစ်ချက်ထိုးသိမ်းလိုက်ပါတယ်ဒေါ်ခင်ဖြူရဲ့ဓာတ်ချက်ကြောင့်အနေစာနောက်ကိုပြလဲကျသွားခဲ့ပါတယ်တိုင်းနဲ့မင်းချင်းဆိုင်မှာထိုင်နေတဲ့တသေးတယောက်တိုင်းရဲ့ဝမ်းမိုက်တွင်ကတိုးထွက်လာတဲ့သွေးတွေကိုကြည့်ပြီးမျိုးလုံးတွေပြသွားခဲ့ပါတယ်တသေးအော်တန်ကြတော့ဖုံးပြနေတဲ့ကောင်းဝနာပိုင်ဟာစက်ကနေလှဲကြည့်လိုက်ပြီးတော့အိမ်ထဲကိုပြေးဝင်လာပါတယ်လှိုင်းလှိုင်းတို့ရင်ကြမှာပက်လက်ဖြစ်နေတဲ့လှိုင်းတင်းစားကိုမြင်တော့ကောင်းဝနာပိုင်ကဘာတစ်ခုလုံးအမောင်းတိဖြစ်လို့သွားပါတယ်မျိုးလုံးနဲ့မှဘာမှမမြင်တော့လောက်အောင်ပဲပြထွက်သွားခဲ့ပါတယ်လှိုင်းလှိုင်းသတိထားပါဦးကိုကြီးလည်းဆေးအောင်ပို့ပေးမယ်နော်လှိုင်းလှိုင်းရေတစ်ချက်လောက်လှုပ်ပါအောင်ကွာအဆက်မပြတ်ခေါ်နေတော့လေအဲ့ရခန္ဓာကိုယ်မှာလှုပ်ရှားခြင်းမရှိတော့ပါကောင်းဝနာပိုင်ရေတစ်ခုလုံးလေပူနွေးလို့လာပါတယ်လှိုင်းရေလှိုင်းကိုကြီးခေါ်နေရလေကွာတို့ရရင်ကြမှာလှိုင်းအောင်ပြဖက်ပြီးအတန်ကုန်ဟစ်ကအခေါ်နေပါတော့လေလှိုင်းရတော့မထူးနိုင်တော့ပါထို့နောက်သွေးဆက်တွေစီးကြနေတဲ့ဓာတ်ကိုကင်ပြီးမလုံမဆပ်ပဲတတော်ကြီးရက်နေတဲ့ဒေါခင်ဖြူစီကိုကောင်းဝနာပိုင်ကအကြည့်ရောက်သွားခဲ့ပါတယ်ခမရထားပါလို့တာလေကို့သမီးကိုကိုပြန်တက်လိုက်တာခမရကိုခမရသိရလားခမရလူရောဟုတ်ရလားလိုက်မှာဘာဖြစ်ရှိလို့အခုလိုမျိုးလုပ်ရတာလဲပြောစမ်းပါဦးနီမြန်းနေတဲ့မျိုးလုံးနေနေဒေါ်ခင်ဖြူကိုကြည့်ပြီးတော့ပြောလိုက်ချင်းဖြစ်ပါတယ်ခင်ဖြူညီရဆက်လာကြည်လားခင်ဖြူရဲ့ဒီကလေးကညီကိုယ်တိုင်ဝဲတဲ့လွဲပြီးတော့မွေးထားတဲ့ကလေးမဟုတ်ဘူးလားပြောစမ်းပါဦးဒေါ်ကျူကျူတယောက်လှိုင်းတဲ့ဝမ်းနဲ့ကြည်ခွဲဆောင်ငိုကြွေးရင်ဒေါ်ခင်ဖြူကိုရိုက်ပုတ်ပြီးတော့ပြောနေပါတယ်ဟုတ်တယ်သူ့ကိုကြောက်ကိုယ်တိုင်ဝမ်းနဲ့လှမွေးခဲ့တာဒါဟုတ်ကျေးဇူးတရားမသိပဲကျုပ်ကိုလူပါလာဝနေလို့ကျုပ်ပေးထားတဲ့တက်ကျုပ်ပြန်နှုတ်လိုက်တာအဲ့ဒါဘာဖြစ်တယ်လဲဟမ်ပြောစမ်းပါဦးဘာဖြစ်လဲပုံမှန်မဟုတ်တဲ့မူရနဲ့သွေးဥသွေးတန်းစကားတွေပြောနေပြီးလက်နဲ့စပင်းတွေကိုစွတ်ကင်ပြီးတော့မျက်လုံးကိုစုံမိပြီးအော်ဟစ်နေပါတယ်ခမရယူသွားပြီဒေါခင်ဖြူခမရတသက်ခေါင်ယူသွားပြီနိုင်အတွက်ခမရအပြစ်တန်ပြန်ပြီးတော့ပေးဆက်ရမယ်အဲ့ဒါခမရမှတ်ထားမမကြီးမမကြီးတကားဖွဲ့ပါအောင်အရေးကြီးတကားခောက်တယ်ကြတော့ဖက်လက်ဆတရားစာအုပ်ကိုဘေးမှာချလိုက်ပြီးဒေါ်မူရတကားလောက်ဖွင့်ပါတယ်တမီးနွေတကားဖွဲ့ဖွင့်ခြင်းမှာမြင်လိုက်ရတာကရဲ့ရဲတွေဆူချွဲနေတယ်မမနွေကိုမြင်လိုက်ရပါတယ်တမီးနွေတမီးဘာဖြစ်လာလဲကွယ်မမကြီးလိုက်ဆုံးမိတယ်မမကြီးမမနွေရဲ့စကားကြောင့်ဒေါ်မူရရင်ထဲမှာဒိန်းကနေဖြစ်သွားခဲ့ပါတယ်လုံးဝထိမမထားတဲ့စကားကိုကြားလိုက်ရတာမလို့ဘာပြောလို့ပြောရမှန်းမသိအောင်ပဲစွန့်ဟသွားခဲ့မိပါတယ်ခြေထောက်တွေပင်မခိုင်တော့ပဲလက်ရင်သွားခဲ့ပါတယ်မမီးမမီးသတိထားပါအောင်တေချာရဲ့လားတမီးနယ်ရဲ့နိုင်ရပါဖြစ်လို့တေချာပါတယ်မမီးလက်ကိုမောင်လေးကိုယ်တိုင်ဖုံးဆက်တာအဲကိုသူ့မေကိုယ်တိုင်ဓာတ်နဲ့ထိုးတက်လိုက်တာတဲ့အခုတော့လှိုင်းရဲ့ဘော်ဒီကိုစစ်ချက်ယူနေတယ်။ပြီးရင်တော့မိသားစုစီမှာပြန်အပ်ပြီးတော့ကြိုခွင့်ပြုတ်မယ်တဲ့မမီး။ဟင်။ဖယားဖယား။လောကကြီးကဘာတွေဖြစ်ကုန်တာလဲ။ကိုယ်တိုင်ဝင်နဲ့လဲပြီးမွေးထားတဲ့တမီးကိုကိုယ်တိုင်ပဲတက်လိုက်တဲ့လေ။ဘလို့များလောက်ရတာလဲမခင်ဖြူရဲ့။ငါ့စကားတွေကသူ့အတွက်အသုံးဝင်ခဲ့ဘူးပေါ့။တိုင်းရဲ့တရင်ကိုကြားပြီးရဲ့နောက်မှာတရင်လုံးကတိတ်ဆိတ်ချောက်ကပ်သွားပါတယ်။အော်တိတ်တန်ရောစီစီပြီးနိုင်ရဘောတိတ်ပြီးတော့ဂယူးဆိုင်တဲ့ရီကြီးလေအင်းရဲ့ဒေါက်တာတရားမှာငုံငိုင်းထိုင်ပြီးန
တွက်ဝမ်းနဲ့ကြေကွဲနေပါတယ်။ဒီနေ့လှန့်ဟိုတချိုမဲနေဖြစ်ပါတယ်။တိုင်းဟိုချစ်ခင်ကြတဲ့မိတ်ဆွေများစွာကတိုင်းတွက်ဝမ်းနဲ့ချင်းထိတ်မက်ဖြစ်အနေအဝတ်စုံတွေကိုဝတ်ပြီးတိုင်းရဲ့နောက်ဆုံးခရီးကိုပို့ဆောင်ပေးကြပါတယ်။ညီမလေးလိုက်ညီမတို့နှုတ်တော်မဆက်ပဲထွက်ခွာသွားပြီပေါ့နော်။အခုထက်တည်မယုံကြည်နိုင်သေးဘူးလှန့်ရဲ့။အာယာမမနဲ့အောက်ကိုပြီးတော့ချိရတဲ့ညီမတယောက်ပါပဲ။ကောင်းမွန်တဲ့ဘဝကိုရောက်ရှိပါစေလို့မမနဲ့ဆုတောင်းပေးလိုက်ပါတယ်လှိုင်ရယ်။တမီးလှိုင်တဲ့စာ။အရင်ဆုံးအနေနဲ့တမီးအသက်ရှိစဉ်မှာဒီဂျင်နနာမဆက်ဆံပေးခဲ့မိတဲ့အတွက်တမီးရောမမီတောင်းပန်ပါတယ်။နောက်ဘဝတွေဘဝတွေမှာမိဘပီတာနဲ့မိဘတွေစီမှာလူဖြစ်ပါစေလို့မမီဆုတောင်းပေးပါတယ်တမီးရယ်။ညီမလေးလှိုင်။ကောင်းရဘဝကိုရောက်ရှိပါစေလို့အကိုစီယာဆူတောင်းပေးလိုက်ပါတယ်မမဒီကြီးလေးဒီကြီးဘာပြောရမှန်းမသိအောင်ဖြစ်ရပါတယ်မမရဲ့အတန်ချိုလေးနဲ့ဒီရဲဆိုပြီးတော့တရင်နီးခေါ်တဲ့အတန်လေးကိုဒီပြန်ညားချင်းနဲ့မမရဲ့မမဘာဖြစ်လို့ရီတို့ကိုခွဲထားတာလဲအာမငယ်နဲ့မမရှိရဲ့နော်ဆိုပြီးတဖွားဖွားပြောနေခဲ့ပြီးတော့အခုတော့ဘာဖြစ်လို့ရီတို့နဲ့အဝေးဆုံးကိုထပ်သွားရတာလဲမမရဲ့အားလုံးရဲ့ယင်းနေရစကားတွေကိုထပ်ပေါ်ပြောဆိုရင်အဲ့ရဲ့နောက်ဆုံးခရီးကိုဝမ်းနဲ့စားနေပဲနှုတ်ဆက်နေကြပါတယ်။လာရင်မင်းတည့်ရဆက်လုံးနဲ့ကွာဒီလိုသာဖြစ်မဲ့မဲ့တီးခရင်ကိုကြီးမင်းကိုအဲ့ဒီအိမ်ကိုမပို့ခဲ့ဘူး။အခုတော့ကိုကြီးကိုတိုင်မင်းကိုဒီလမ်းရောက်ကိုပို့ခဲ့မိတယ်လို့ပဲ။ကောင်းဝနာပိုင်ရဲ့တစ်ခုလုံးဟာကျေမပျက်စီးနေခဲ့ပါပြီ။အတူညီတဲ့လှတွေကိုမျက်ခွေပြုပြီးသိချက်လုံးလုံးရွေးချက်ခဲ့တဲ့မိန်းကလေးကိုမျက်စိစင်မတင်ဆောက်ချလိုက်ရတာမလို့ဖြေမစင်နိုင်အောင်ဖြစ်ခဲ့ရပါတယ်။နိုင်နေဆိုင်ရဲ့နောက်ဆုံးခေတ်ကိုပို့ပေးပြီးရနောက်မှာကောင်းမနာပိုင်တို့မိသားစုအားလုံးလည်းဂျင်းထဲကိုလေးပင်စွာနဲ့ပြန်လာခဲ့ကြပါတယ်။ဒါအရန်ပြန်မနေပြီ။ခဏလောက်သွားနာလိုက်ပါအောင်ကွယ်။တိုင်းရေမိညီလေးကိုခန်းထဲကိုလိုက်ပို့ပေးလိုက်ပါအောင်။ရတယ်မမီကျွန်တော်ပါသာသွားမယ်။စကားကိုခက်ပြပြပြောလိုက်ပြီးရင်တော့အပေါ်ထက်ကိုလေးလက်နေတဲ့ခြေလမ်းတွေနဲ့တက်သွားခဲ့ပါတယ်။တိုင်မရှိတဲ့ခန်းတကားကိုဖိမို့တော့ကောင်းဝနာပိုင်ရဲ့လက်တွေဟာလေးလက်လုံနေပါတယ်။လေးလက်စွာနဲ့ပဲအခန်းတကားကိုဖွင့်လိုက်ပါတယ်။အခန်းတစ်ခုလုံးကလှရဲ့ရည်တံတွေဖြူစင်လွန်းတဲ့လှရဲ့ပြုံးချင်နေတဲ့ပုံရိပ်တွေဟာတခန်းလုံးပြန့်လွင့်နေပါတယ်။ကောင်းဝနာပိုင်ရဲ့မျိုးကမျက်ရည်တွေကလည်းကြီးကျနေပါတယ်။လှရဲ့ကိုသိရင်နဲ့လေးဆွဲနေခဲ့တဲ့တိုင်းရဲ့ခေါင်းလေးကိုလက်နဲ့ပုတ်တပီးလှရင်မင်းငွေသက်တွေပြင်းနေတဲ့ဒီခန်းငယ်လေးထဲမှာမင်းမရှိပဲကိုကြီးဘလို့နေရမှာလဲကွာမိတ်ဆွေတချို့ကပြောကြတယ်လှိုင်ဒီနေ့ကမင်းရဲ့မျက်နှာကိုကိုကြီးကနောက်ဆုံးချိန်ဖြစ်နေမြင်ရတော့မယ်နေတဲ့သာမန်သူတွေအတွက်တော့ဒီလိုပဲထင်ကြမှာပေါ့ကွာကိုကြီးရဲ့ရင်ထဲတဲမှာမင်းရဲ့မျက်နှာမင်းရဲ့အပြုံမင်းရဲ့လှုပ်ရှားမှုတွေအားလုံးဟာတံမိုးရိုက်ထားတယ်လို့ဆွဲနေတယ်ဆိုတာသူတို့မှမသိတာပဲချိရတဲ့မင်းကလေးလှိုင်ရင်ကိုကြီးရဲ့လှိုင်လေးနောက်ထပ်ဘွားတစ်တခုမှဆိုရလွန်းတဲ့မိဘရေဆိုးအောက်ကနေလွတ်မြောက်ပြီးရွေးထွေးချင်တာမှုပြင်းနဲ့တံမိုးထားပြီးချစ်ပေတယ်အရေးတဲ့တခုအောင်မှပျော်ရှင်သာရှင်သန်သွားနိုင်ပါစေကွာချိရတဲ့မင်းကလေးလှိုင်ရင်မင်းကကိုကြီးရဲ့ရင်ထဲမှာထာဝရရှင်သန်နေအောင်ပါပါဟုတ်ကဲ့ပါရှင်ဇလန်းလေးကတော့ဒီနေရာတွင်ပဲပြီးဆုံးလို့သွားခဲ့ပါပြီစရလေးကိုတင်ဆက်ပေးတဲ့သူကတော့ကျမဖြူပဲဖြစ်ပါတယ်။အားစင်ပေးသူအားလုံးလည်းကိုစိတ်နှပြကျမ်းမာကြပါစေ။